ကောဇာတိတ်1369ခုနှစ်တော်လာပြီကျော်9ရက်24ရက်12လ2005ခုစနေနေ့နေ့လယ်2နာရီအဲဒီတော့တော်ရက်တဲ့တော်ဘုဒ္ဓမာယောနှစ်မှာဟောကြားအပ်တဲ့ကောင်းမြတ်တရား၄ပါးဆိုတဲ့တရားတော်တရားမဟောကြားမြတ်ယရဏမြတ်၃ပါးရဲ့ခုံတော်ကျေးဇူးတော်တွေအများကြီးတွေကမနေ့တုန်းကလို့ပေါ့ခုံတော်ကျေးဇူးတော်တွေစိတ်တည်းသာကြည်ညိုကြရအောင်တန်တိန်တရိယတန္တမနတတန္တံဒိတံကတံထိတံအောခိတသက္ခုမိတ္တဘာနိတာတိတာသမနာမမလာဘိနာဩနာတောလောကောအလာဘိနာသဩနာတောလာဘလာဘိနာဣကထာတာတိတာသမနာမမသမမေမကံကျွန်ုပ်တို့၏အစီအဆရာတခင်ကျေးဇူးရှင်ဖြစ်တော်မူသောမြတ်စွာဘုရားနှင့်သံဃာတော်ရှင်မြတ်အပေါင်းသည်အရိယသံဃာတော်ရှင်မြတ်အပေါင်းသည်တန်တိန်တရိယာငြိမ့်တဲ့ငြိမ်းချမ်းတော်မူတဲ့ဣန္ဒြေတွေရှိတော်မူကြပါပေကုန်၏တန္တမာနတာငြိမ့်တဲ့ငြိမ်းချမ်းတော်မူတဲ့စိတ်ကောင်းစိတ်မြတ်တွေပြည့်စုံတော်မူကြပါပေကုန်၏မေမကံကျွန်ုပ်တို့ရာဇိယာဆရာတခင်ကျေးဇူးရှင်ဖြစ်တော်မူတဲ့မြတ်စွာဘုရားနှင့်အရိယသံဃာတော်ရှင်မြတ်အပေါင်းသည်အရိယသံဃာတော်ရှင်မြတ်အပေါင်းဤကတံသွားခြင်းသည်ထိတံရခြင်းသည်တန်တန်ငြိမ့်တဲ့ငြိမ်းချမ်းတော်မူကြပါပေကုန်၏အာဇိယဆရာတခင်ကျေးဇူးရှင်ဖြစ်တော်မူတဲ့မြတ်စွာဘုရားနှင့်သံဃာတော်ရှင်မြတ်အပေါင်းသည်အောက်ခိတ္တသက္ခုလေးတော်ငါမြတ်သာကြည်လျက်ချအပ်တော်မြတ်လွယ်လည်းရှိတော်မူကြပါပေကုန်၏မိတ္တဘာနီနိုင်နိုင်ချိန်ကြီးမြတ်မြတ်တတကျိုးရှိဟုတ်မှန်ဖို့တန်သောစကားတော်တွေကိုမြတ်စွာဟောကြားတော်မူကြပါပေကုန်၏မေမကံကျွန်ုပ်တို့ရာဇိယဆရာတခင်ကျေးဇူးရှင်ဖြစ်တော်မူကြတဲ့မြတ်စွာဘုရားနှင့်အရိယသံဃာတော်ရှင်မြတ်အပေါင်းသည်တာဓိတာထိုကဲ့သို့သောကောင်းမြတ်သောဂဝေငါတို့နှင့်ပြည့်စုံကြပါပေကုန်၏ဟု၍တတ္တဗကောင်းစွာမသွေမတ္တကြည်ညိုတိုက်ပါပေတည်းဆိုကြည့်ကြရအောင်အိန္ဒြေစိတ်ငြိမ်ငါသွားရထိုင်လေအမြဲငြိမ်နာမျက်လွာကိုချမြတ်တငြိမ်နာအဲ့ဒါကွဲ့တို့ရဲ့သာသနာလက်တွေကိုရတက်ကြွနေတာမရပြန်လျင်ကြဆင်းစိတ်မှာဝန္တာဝမ်းနဲ့တွင်တွဲနေရှာလောကတဲ့ရှင်မြဲဓမ္မတာရပြန်တော်လေဝန္တေမတာမရပြန်လေဝမ်းမနေပါတက်ကြအရှင်စိတ်ရင်တူတာအဲ့ဒါကွဲ့တို့ရဲ့ထေတံငါအဲ့ဒါကွဲ့တို့ရဲ့သာသနာလာဘိနာဩနာတောလောကောအလာဘိနာသဩနာတောလာဘလာဘိနာဣကထာတာဓိတာသမနာမမလောကတော်လူသားအများစုသည်လောကထဲမှာရှိကြတဲ့လူသားအများစုသည်လာဘိနာလလဘဝိယရှိခြင်းကြောင့်ဩနာတော်စိတ်ဓာတ်တွေတက်ကြွကမာမနာတွေဖြစ်တတ်ကြပါပေကုန်၏အလာဘိနာသလလဘဝိမယာခြင်းကြောင့်ဩနာတော်စိတ်ဓာတ်တွေကြာဆင်းကဆိုရင်ကိုယ်ဆွေငိုကြွေးတတ်ကြပါပေကုန်၏မေမာကကျွန်ုပ်တို့အာဇိယဆရာတခင်ကျေးဇူးရှင်ဖြစ်တော်မူတဲ့မြတ်စွာဘုရားနှင့်အရိယသံဃာတော်ရှင်မြတ်အပေါင်းသည်လာဘလာဘိနလက်ရခြင်းလက်မရခြင်းဒီနှမျိုးမှာဧကထာ
တက်ကြွခြင်းလည်းမရှိဆုံးနေခြင်းလည်းမရှိပဂတိတမျိုးဤဖြစ်တော်မူရပါပေကုန်၏မေမာကံကျွန်ုပ်တို့၏အာစိယာဆရာသခင်ကျေးဇူးရှင်ဖြစ်တော်မူကြတဲ့မြတ်စွာဘုရားနှင့်တန်ဃာတော်ရှင်မြတ်အပေါင်းသည်သမနာကိလေသာငြိမ်းကြောင်းကျင့်ကောင်းတွေကိုကျင့်ကြံကြိုးကုအားထုတ်တော်မူကြတဲ့မြတ်စွာဘုရားနှင့်တန်ဃာတော်ရှင်မြတ်အပေါင်းသည်တာဓိတာထုတ်ခဲ့တဲ့ကောင်းမြတ်သောဂုဏ်အင်္ဂါတို့နှင့်ပြည့်စုံကြပါပေကုန်၏ဟု၍လလဘတွေရတဲ့အခါမှလည်းမတက်ကြွလလဘမရတဲ့အခါမှလည်းစိတ်တက်မကြဗဂတိတမျိုးသည်တရားသဘောဖြင့်ဆင်ញင်နိုင်ကြပါပေကုန်၏ဤကဲ့သို့ကောင်းမြတ်သောဂုဏ်အင်္ဂါတို့ဖြင့်ပြည့်စုံကြပါပေကုန်၏ဟု၍တတ္တဗာကောင်းစွာမသွေမှတ်သားကြည်ညိုတိုက်ပါပေတည်းမြတ်စွာဘုရားရဲ့တာနာတော်မြတ်ကြီးမှာကောင်းမြတ်တဲ့ခုံကြီးလေးလာလို့သိလေကြည်ညိုဖို့ကောင်းလေပုဂ္ဂိုလ်မဟုတ်ဘူးပေါ့ခုံကိုပြောတာပုဂ္ဂိုလ်ဆိုတာကတော့စိတ်မချကိုယ်ကထင်နေနဲ့ထင်တယ်လို့ကောင်းနေမှကောင်းတယ်အထင်သေးပေမဲ့လို့လည်းပဲကိုယ်ရင်ငါဒီပြည့်စုံနေတဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိပုဂ္ဂိုလ်ခံမှန်းလို့မရမြတ်စွာဘုရားသာသနာတော်ရဲ့ကိုယ်ရင်ငါတွေအမတန်ကျင်ညိုဖို့ကောင်းတယ်ငြိမ်သက်ငြိမ်းချမ်းတယ်လို့တဲ့အိန္ဒြေတွေရှိတော်မူတဲ့မြတ်စွာဘုရားအရိယသံဃာတော်ရှင်မြတ်ပေါင်းတယ်အဲ့ထဲမှာယောဂီတွေလည်းပါငြိမ်သက်တယ်ငြိမ်းချမ်းတယ်လောဘဒေါသမောဟငြိမ်သက်နေတယ်ငြိရန်တတိအားကောင်းတတိနောက်ကပညာလိုက်တတိပဋ္ဌာန်လောဘဒေါသမောဟတွေတရင်ကနောက်ဝိခံပနတချို့လည်းပဲသမုတ်စေတပေါ့ကိလေသာအဘူဓာတ်တွေငြိမ်ပြီးတော့ငြိမ်သက်ငြိမ်းချမ်းတော်မူတဲ့မြတ်စွာဘုရားနဲ့တန်ဃာတော်ရှင်မြတ်အပေါင်းတွေအဇာတတမဲတခါဇီဝကဥယျာဉ်ထဲမှာတရက်ဥယျာဉ်ထဲမှာအဘဋ္ဌဥယျာဉ်ပေါ့အဲဒီမှာကျောင်းဆောက်ပြီးတော့မြတ်စွာဘုရားနဲ့တန်ဃာတော်ရှင်မြတ်တွေကိုကိုးကွယ်ထားတဲ့ဇီဝကသူပု္ပ္ပာတွေရှောက်မွေးတယ်မက္ခလိကောသာလတို့ပုရဏကတ္တပတို့စိတကမ္မလအဲ့ဒါတွေရှောက်မေးတဲ့အခါမှာသူမေးတာကတခြားဖြေတာကတခြားသူစိတ်ထဲမှာဘယ်ဟာမှအားမရဘောလည်းမကြသူမေးကြတာကယဟန်ဝတ်ချင်းရဲ့အကျိုးကျေးဇူးချက်ချင်းလည်းမြင်ရမယ်ကျေးဇူးတာမညဖလသူမေးတာကတစ်မျိုးဘဝသူတို့ရဲ့ဝါဒတွေ၆ဖြေအဲ့ဒါမြတ်စွာဘုရားကိုသူပူဇော်ခြင်းနဲ့ချီးကပ်ချက်မရင်းပြီးတော့မသွားရဲဘူးဆရာစီဘကဥဆောင်ပြီးတော့မှသွားကြအဝေးတွေကလှမ်းကြည့်လိုက်တဲ့ငြိမ်းတန်ခါပြိတ္တတွေအများကြီးပဲဟာချိုးတို့နာချီတာတို့ချောင်းဆူတာတော့မရှိဘူးလက်ကလှုပ်လို့ခေါင်းကလှုပ်လို့ကိုယ်ကလှုပ်လို့အဲ့ဒါတွေလည်းမရှိဘူးအဝေးကလှမ်းကြည့်တယ်ငြိမ်းဘုရွှေလာမင်းကြီးရဲ့အေးနဲ့အေးရာနှစ်ဖက်မှာလဝဲလက်ရာနှစ်ဖက်မှာကြိုင်လူထွန်းလင်းတောက်ပနေတဲ့ကျေတာယာတွေလိုပဲလာမင်းကြီးနဲ့ကျေတာယာလေးလိုပဲစက်သိမင်္ဂလာတော့ပြလို့မကုံနိုင်ဘူးမြတ်စွာဘုရားယောဂီတော်6ပါးကုံယူနေတဲ့ဉာဏ်တော်တွေကလည်းပဲအိုးအိန္ဒြေတွေကြည်လင်းနေစိတ်ညစ်တာတွေစိတ်ဆိုးတာတွေစိတ်နောက်တာတွေကြောင်ထောက်ထားတွေတယောက်မှမရှိဘူးကြည်လင်းလင်းငြိမ်ငြိမ်သက်သက်တရားတန်တရားနဲ့ဖရာကိုယူသိခါတော့ပြုနေကြမြတ်စွာဘုရားအတန်တော်ကလည်းပြိတ္တအတွင်းမှာပြိတ္တကိုကြော်ပြီးထွက်မှတ်မဲ့ဆိုရေးအနာရောင်မှာမြတ်စွာဘုရားတရားဟောနေပါလားလို့သိရအဲငြိမ်သက်ငြိမ်းချမ်းတော်မူတဲ့မြတ်စွာဘုရားနဲ့တန်ဃာတော်ရှင်မြတ်ပေါင်းတွေကြီးညိုလို့မဆုံးနိုင်သူစိတ်ထဲမှာဘယ်လိုဖြစ်လဲဆိုတော့သူရဲ့တာဥဒိယဗဒ္ဒဟာလည်းပဲမြတ်စွာဘုရားရှိမှတရားနာနေကြတယ်တန်ဃာတော်ရှင်မြတ်တွေလိုပဲငြိမ်သက်ငြိမ်းချမ်းစိတ်ကောင်းမှာပဲသူစိတ်ထဲမှာဖြစ်သူကအမြဲတမ်းပူလောင်နေရသူ့ကိုဘယ်ချိန်သူသားတတ်မြန်တတ်မလဲဘယ်ချိန်တတ်မလဲစိတ်ပူနေရ
ဒီတန်ခါတော်ရှင်မြတ်တွေလို့ညီတဲ့ငြိမ်းချမ်းတယ်သိကောင်းမှာပဲစိတ်ထဲမှာအဲ့လိုဖြစ်တယ်ရှေ့မှာဖြားရရှိတယ်လာပြီရတန်တိန်ရိယာညီတဲ့ငြိမ်းချမ်းတော်မူတဲ့အိန္ဒြေရှိတော်မူကြပါပြီကုန်၏တန်တမာနတာငြိမ်သက်ငြိမ်းချမ်းတဲ့စိတ်ကောင်းစိတ်မြတ်တွေနဲ့လည်းပဲပြည့်စုံတော်မူကြပါပြီကုန်၏ကိလေသာတွေငြိမ်းတော့စိတ်ကောင်းစိတ်မြတ်တွေအကြည့်ပါပဲဉာဏ်နဲ့စက်တည်မင်္ဂလာရှိတန်တန်တေတံခတံထိတံဘုရားနဲ့အရိယတန်တော်ရှင်မြတ်ပေါ့ပြီးသွားတဲ့အခါမှာရက်တဲ့အခါမှာထိုင်တဲ့အခါမှာအကုန်လုံးပဲငြိမ်သက်ငြိမ်းချမ်းတော်မူတယ်။အောက်ခိတ္တသက္ကုမိတ္တဘာနိဒီတော်ငါမြတ်ပဲကြည့်မြတ်တော်မြဲတမ်းချထားတာ။ပြောဆိုတဲ့အခါမှာလည်းပဲလောဘဒေါသကြီးနဲ့ပြောနိုင်နိုင်ချင်းချင်းမြတ်မြတ်တရကျိုးရှိဟုတ်မှဘုဒ္ဓံနဲ့ဇာတွေပြောဆိုတော်မူကြတဲ့ဘုရားနဲ့တန်ခါတော်ရှင်မြတ်တွေဒါကိုယ်ဝင်္ဂါတွေအသိရှိအနန္တာတွေကနည်းနည်းလေးပေါ့အိန္ဒြေစိတ်စိတ်ငြိမ်တာတောရထိုင်လေအမြဲငြိမ်တာမျက်လွာကိုချမျှတငြိမ်တာအဲ့ဒါကွဒုရဲ့ထေတံကအဲ့ဒါကွဒုရဲ့သာသနာအဲ့ဒါဗုဒ္ဓနုဒ္ဓတိလည်းဖြစ်တယ်ဓမ္မနုဒ္ဓတိလည်းဖြစ်တယ်သံဃာနုဒ္ဓတိလည်းဖြစ်တယ်တရားတော်တွေဆိုတာဒီလိုငြိမ်တဲ့ငြိမ်းချမ်းတဲ့စိတ်ဓာတ်နဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားဟောထားတဲ့တရားတော်တွေအတခါလာဘလာဘိနဩနာတောလာဘိနဩနာတောလောကိုအလာဘိနသဩနာတောလာဘလာဘိနဧကထာတာဓိတာသမနာမမဒါတေကုံဆရာတော်ဘုရားကြီးပြန်ဟောထားတာသုလသုပ္ပတာသူ့ရဲ့ရောက်ခမတွေကိုပြန်ပြီးတော့ဘုရားတရားတန်ခါရဲ့ဂုဏ်ကျေးဇူးတွေပြန်ပြီးတော့ပြောပြနေတဲ့အပိုင်းတန်ခါဂုဏ်ကျေးဇူးတွေလောကသားလူအများစုဟာလာဘိနလက်ရခြင်းကြောင့်အုံနာတော်တက်ကြွတယ်မမာနတွေတက်ကြွတာလလဘရလာပြီဆိုရင်မမာနတွေတက်ကြွပြီးမလုတ်တင်တာတွေလုတ်တတ်ကြအလာဘိနဆလလဘမရဘူးဆိုရင်လည်းပူဆွေးငိုကြွေးကြစိတ်တက်တွေကြအာဟုတွေလုတ်တတ်လိုက်ရတော့တက်ကြွတယ်လမ်းမရတော့ဆုံးမြစ်တယ်မြတ်စွာဘုရားနဲ့အရိယတန်ခါတော်ရှင်မြတ်အပေါင်းကတော့အဲ့လိုမဟုတ်လာပါလာဘိနဧကထလိုက်ရတဲ့အခါမှာလည်းမတက်ကြွဘူးမှန်တရားသိလက်တွေဘလောက်ပဲရရွှေတုံးရွှေခဲကြီးတွေပဲရအနိစ္စတရားတွေဘာမှမမြဲဘူးရလာတယ်ဆိုတာဂုံဖို့ပဲအနိစ္စဒုက္ခအနတ္တကိုအမြဲတမ်းမြင်နေတော့ဘာတွေပဲရရွှေကြောင်းကြီးတွေပဲဆောက်နတ်တွေတရားတွေဓမ္မတွေကပဲလားပူဇော်ဘာမှမတက်ကြွပုံမှန်ပဲဝှကျွေးကြောင်လလဘတွေမရတဲ့အခါမှာလည်းပူဆွေးစိုးရင်မရှိဘူးဒါလည်းအနိစ္စတရားပဲလလဘရှားတာအများတမ်းမရှားပါဘူးခဏရှားတာလလဘရလည်းစိတ်ဓာတ်မတက်ဘူးလလဘတွေမရလည်းစိတ်ဓာတ်မကြဧကထဝန္တာဝန္နေခြင်းမရှိဘူးပုံမှန်ပဲဥပ္ပခါလောကသားတွေကတော့တရားမရှိတော့ဝန္တာရရှိရန်ဝန္တာတာပဲဝန္တာလုံးဆို့ပြီးဆိုတေတော်တေသွားကြဝန္နေရရှိတော့လည်းအရန်ဝန္နေတာပဲဘာမှမမြင်တော့ဘလောက်အထိဝန္နေလဲပရာဇာကြီးတို့အကုန်လုံးအဝတ်စားတွေပါအကုန်ကျွတ်ထွက်သွားတာဘာမှမသိတော့ဝန္နေတဲ့နေရာမှာတေလူမျိုးမကိုဝန္နေပြစ်တာဝန္တာရရှိတယ်ပဲတက်ချက်ပြီးတော့တေလူမျိုးမဝန္တာကြဝန္နေရရှိတယ်ပဲတခါတည်းကိုတတိတွေလွတ်ပြီးတော့ဘာမှမမြင်တော့အောင်ဝမ်းနေကြအခုသူပဲကြည်သွားတာတတိပညာတွေပြည့်စုံတော်မူကြတဲ့ဘုရားဆရှိတဲ့သူတော်ကောင်းတွေဘုရားတွေယဟန္တာတွေသူတော်ကောင်းတွေကတော့တက်ကြွခြင်းလည်းမရှိဘူးဆုံးဖြတ်ခြင်းလည်းမရှိဘူးပဂတိပဲရိုးရိုးပဲပဂတိရိုးရိုးအေးအေးလေးပဲလလဘရတဲ့အခါမှာလည်းပဲဒီစိတ်ပဲလလဘမရတဲ့အခါမှာလည်းဒီစိတ်ပဲဘာမှစိတ်ထဲမှာတုံ့လို့ဘူးအဲဒီလိုပဲနောက်ထပ်တရားခါတာဒီမှာလည်းဒီတိုင်းပါပဲခြံနေများတဲ့အခါခြံရနေရော့သွားတဲ့အခါချီးမုန်းခံရတဲ့အခါကဲ့ရဲ့ခံရတဲ့အခါအမျိုးမျိုးပဲလောကလူသားအများစုကတော့ခြံနေပေါ်တဲ့အခါမှာတက်ကြွခြံရရှားသွားပြီစိတ်တက်ကြ
Chimon Kare Kamatajua, Gaya Kare Kamasitaja, the Loka Dari, Tamatave, Loka Dari, Chimia the Boga. Arayani, a Kolo Lupido, Ikata, the Mudi, that you are a Salem ship, so did the Salem ship. That you are just so rich and being kin of the Piazza, through on Aria, the Roman area, Dangarotion, that way. That you are Yalam ship, so the Chalam ship, but each channel would name that of it. Dangarotion, that way, the only this had doing one that was wrong. Lamia Doma at Pia, and Lamia Doma, Google Sika, they said, Dilly, one darling, Dilly, maybe a Chico Ayali, Alu de Shamadilo Shiano. Uruzen at Tata, Makaimau, Yabet Lani Kama, and Nadoma, Ginu de Radia, Pebet Lani de Kama, Jetwan. Uniarigama, Badai, Usari, Najibe, Savati, Kanyarado, Hobby, Lujana. Johnny Valente Hora, Savati La Kanya, Shigum de Dinaro, Malacanya, Savati, Hobby, Look, Sueja, Puja, Musome Nagaro, Biolumia, to do an Lube, Poyojida, Koyojida, Doja Sujada, and Hawa. And Miruma, the Nanya Doma, Gomo Jizuri, the Lujan and Lila Habu, Demon Habu Suye. Middle the Radiari Joe, you said it, Farm one and la. I don't go away. Peadia, Banayana, Doma, Honoria. Italo Magonaimu, Itea, Najan Dio, Yen and Satan, and alone to one ya. Dandaria, Dandamana, Dandanda, Dandida, Okida, Saku, Midabani, Dadida, Damana Mama. Lavina ona dologo alavina sa ona do lavalavina igata dadida damana mama latwego tejwa nira maya byan lin ja sin siat ma wanda wane dondwe ni sha loka de phit mye dhamada ya byan do le wane mata matama so lolo li aung mi lalaba de ya de akha ma tejwa bi wan mi ayan ta bi ayan tejwa myet mok twa da mashi bu They shall send out the Lova Mara. Hey, I don't put on this. I don't put a good nine. They have the Galian Seku now on Tina. Yamashi and Nila Mamarushi. One of the Yashi, one Dama. One of the Yashi, one name of it at Tanatave. But it in your Agona Mujade. Tiaya Hana, Angaro Shinet. One of the Yadicho Leve. Gigi, one Dava. Oh, mamma. One that the blow page on the Nisa Diari Yabian lay one in Mada Mayabian lay one maneva Pesala, you are not so just soon and Harawa. The almost some along Managa when Bubio, some along will look at one maneva, say, let me see Piti Becca. The Ashima video, Piti will be something as I don't need it. Hallelujah. Abiyanja, Mingo Nedia, Mini Jude, Muyoswani boy. 2 town those are Janny boys and Channy. I don't need them that I need. Bama saying the same, Bama Lemato, Bama Lemasoye. Nivea Dime. I will see you. Yaga Guru, Arima. Now all that Damia. Secretary of Karwala Tidam. So the Zima may have a mean, Sari would found to be Pobia or Tidam, Picata. Teja, I since the yen do that. The limit of Jalamajao, Tidam, the Poma, I think Haradiani, Lokari, Ramiran Shudja. Yabian Dole, one Madame Yabian Le, one Maneva, Teja, I since the yen do that. Era Gue, do ye, Badana, do ye, Tidana, the Lamia Doma, and Jizuri. Alutana and Lao Gino, Buzo Bidoma, Lamia Doma, Hocha. The others are to get City Base, and Yanema Pola. He got a Jizuri, Medication. The Bomi, the other, the truth of Bomian Ome. Yada Ribaria, so this story Tibare, Taria Tibidariba, Pomia,
ပုံမြင်ဆိုတာကစိတ်ကူးရင်ပြီးလျှောက်ပြောထားတာမဟုတ်တာတွေများတာတက်တက်နားထောင်ကောင်းအောင်ပြောတာမြတ်စွာဘုရားတရားတော်ကြီးကပုံမြင်မဟုတ်ဘူးဗျတကယ်ဖြစ်ထားတဲ့အဖြစ်တွေတကယ်ဖြစ်တဲ့နှစ်တွေဟိုတုန်းကမဖြစ်ခဲ့တယ်ဆိုတော့ပုပ္ပေနိဗ္ဗာန်နုတ္တိအပိဉ္စကဘာပေါင်းများစွာအသင်္ချေနန္ဒဘယ်ဘဝမှာဘယ်လိုဖြစ်ခဲ့အဲ့ဘဝမှာဘယ်လိုတွေခံစားခဲ့ရဘယ်လိုတွေကြုံခဲ့ဒါတွေအကုန်လုံးသိတယ်စိတ်ကူးရင်မဟုတ်ဘူးတကယ်ဖြစ်ခဲ့တဲ့ဟာတွေဝတ္တန္တရာမင်းကြီးဘဝတုန်းကလှူတဲ့အခါမှာမြေကြီးတုံဆုပ်တယ်မကြခင်ကမြင်မြင်လှုပ်တာဟုတ်အလောင်းတော်ကြီးတွေသားတို့သမီးတို့ဇနီးတို့လှူတဲ့အခါမျက်လုံးတွေလှူတဲ့အခါမြေကြီးကကောင်းကြီးပေးတယ်လောင်းတော်ကြီးလှူတဲ့အခါမှာတုံလှုပ်တယ်ဘူးလှုပ်တာတွေကတော့ဘာလဲတော့မသိဘူးပေါ့လေသူတော်ကောင်းကြီးတွေပါဏီဖြည့်တဲ့အခါအသက်မဲ့မြေကြီးရတော့မှတုံလှုပ်ပြီးတော့ကောင်းကြီးပေးတယ်သူတော်ကောင်းတက်စัจ java လာကနေထောက်ခံရတယ်မျက်လုံးလိုချင်မျက်လုံးထုတ်ထူတာသားလိုချင်နဲ့သားလှူတယ်သမီးလိုချင်နဲ့သမီးလှူတယ်ဇနီးလိုချင်တယ်တရားမင်းကြီးကပုံနှန်းအောင်ဆောင်ပြီးတော့လာပြီးတော့ဇနီးကိုလာလှူခံတယ်မတီမိဗျာတော်လေးဝဝင်နဲ့မတီမိဗျာလူမကနမမြလူတဲ့လှတယ်နတ်တော်မမေဘူးပေါ့အဲ့ဒါနဲ့လှူတာပဲဇနီးလိုချင်တယ်ဆိုဇနီးလှူတာပဲသမညုတရွှေဉာဏ်တော်အတွက်ထောက်ပံ့ဖြစ်ပါစေသည်ဆိုမြေကြီးတုံလှုပ်တယ်မြေကြီးတုံလှုပ်ပြီးတော့ကောင်းကြီးပေးရဒါတွေကစိတ်ကူးရင်လည်းမဟုတ်စိတ်ကူးပြီးလျှောက်ပြောတဲ့စကားတွေမဟုတ်တကယ်ဖြစ်ခဲ့တဲ့စကားတွေဇတ်တော်တွေ950ဓမ္မပဒမြတ်စွာဘုရားတတ်တော်ထေချာတရားရည်အမြဲစေတိုက်ကျွေးနေတဲ့အချိန်က45ဝါအတွင်းမှာတကောင်ရံညတညနတ်သားတယောက်ကလာပြီးတော့လျှောက်ထားတယ်ဘုန်းတော်ကြည်တော်မူတော်မြတ်စွာဘုရားအိုသည့်တိုင်အောင်ကောင်းတာပဲတရားပါလေဘုရားလာလျှောက်နောက်တစ်ခါတီးနေလို့ရှိရင်မိမိရဲ့တဏ္ဍာမှာအမြဲတမ်းတီးနေလို့ရှိရင်ကောင်းမြတ်တာပဲတရားပါလေဘုရားနောက်တစ်ခါလူတွေရဲ့ယရဏမှာဘယ်ဟာကောင်းမြတ်ပါသလဲလူစိုးတွေတခိုးတွေခိုးယူဖို့တို့လူကျက်တာတို့သိမ့်ပိုက်တာတို့ဆောင်းသွားတာတို့အဲ့လိုမတတ်နိုင်နဲ့လူစိုးတခိုးတွေမခိုးယူနိုင်တဲ့တရားဟာအရာဟာလည်းဘယ်အရာလဲဖရာလေးမျိုးပု္ပ္ပာ၄ချက်လာပြီးတော့မေးလျှောက်တန်ဝရမနတ်တွေဒီလိုပဲပု္ပ္ပာတွေမကြာခဏလာပြီးတော့မေးလျှောက်ပါမင်္ဂလာတုတ်ဆိုရင်လည်းဒီလိုပဲနတ်တွေကိုယ်စလဲအနေနဲ့နတ်သားတယောက်ကလာပြီးတော့မေးလျှောက်မင်္ဂလာလို့ပြောနေပါလေဘုရားဘယ်တရားမင်္ဂလာပါလဲအជីវချမ်းသာကြောင့်မင်္ဂလာရဒါတွေပဲလို့ဆိုတော့ပြန်ဟောပြဒါတွေမပြီးသေးဘူးနတ်တွေတခါပြန်ပြီးဆွေးနွေးជីវကြောင့်တော့သိပြီជីវကြောင့်ရှိရင်ဆုပ်ရုပ်ကြောင့်ရှိရပါရာဘဝဆုပ်ရုပ်ကြောင့်တရားတွေလည်းသိကျင်တယ်ဟာသိကျင်တယ်ဘုရားပဲသွားလျှောက်ဒါမှသိမှာပဲလားလျှောက်တာပဲဒီဝတ္တတာယုတ်သဘောမျိုးပေါ့နတ်တွေလားလျှောက်ပြជីវချမ်းသာကြောင့်တော့မြတ်စွာဘုရားဟောတာသိပါပြီဘုရားမင်္ဂလာရှိ38တရားမင်္ဂလာဆင်းရဲကြောင်းတရားပျက်စီးကြောင်းတရားတွေဆုပ်ယုပ်ကြောင်းတရားတွေဘာတွေပါလဲဖေဟာလာမေးတော့မြတ်စွာဘုရားပြန်ဖြေတာဆုပ်ကြောင်းတရားတွေတောင်းစားလုပ်တာတွေမကောင်းတဲ့မိတ်ဆွေတွေနဲ့ပေါင်းတဲ့နာတွေရက်တည်တာတောက်စားတာတွေမျိုးသမီးလိုက်စားတာတွေစုံဖို့ဆုပ်ကြောင်းတရားတွေလည်းပြန်ပြီးတော့မြတ်စွာဘုရားဖြေကြတယ်ជីវကြောင်းလည်းဖြေကြတယ်ဆုပ်ကြောင်းလည်းဖြေကြဘာမေးချင်တာမေးဖြေသိဖြေလိုက်တဲ့ဟာဆိုအကုန်ဖြေတာပဲဖြေတော့ဖြေတတ်တယ်ဖြေသိမဖြေတတ်တဲ့ဟာလည်းမဖြေဘူးတတ္တဝတင်ဖြေသေးသလားမဖြစ်တော့ဘူးလားတချို့ဖြစ်သလားတချို့မဖြစ်ဘူးလားမဖြစ်သေးဟုတ်ဖြစ်တဲ့ရောင်လားအသက်နဲ့ကိုယ်ကအတူတူပဲလားတခြားစီလားတချို့တူတယ်တချို့မတူဘူးလားအဲ့ဒါတွေဖြေလို့ရှိရင်ကျိုးမရှိဖြေဘူးဉာဏ်နဲ့ပရမရောသုဒ္ဓန်ဒီမှာဟောပြီးသားရှိတာအကုသိုလ်နဲ့သိလို့ရှိရင်ပယ်သွားမယ်ကုသိုလ်စိတ်နဲ့သိလို့ရှိရင်နတ်ပြည်ရောက်မယ်ဒါပြဉ္ညာနဲ့မှာဟောပြီးသားပရမတ်နဲ့မှာရုပ်ထင်တယ်နေပဲငါသူယောက်ျားမိမတတ္တဝါရှိမှမရှိပဲအဲလိုဟောပြီးသားတရားတွေရှိပြီးသားဖြစ်တဲ့အတွက်ကြောင့်မို့ဒါကိုထပ်ပြီးတော့သစ္စာအတွက်အသုံးမဝင်တဲ့အတွက်ကြောင့်မဟောဘူးစัจ java လာအကြောင်းတွေလည်းပဲနေရာတကာလျှောက်မဟောဘူးကဘာမြေကြီးအောက်မှာရေတွေရှိရေတွေကိုလေကနေပင့်ထားတယ်လေတူရဲ့ပြင်ဘက်မှာလေဟာနေရှိထ
ထိုင်လျောက်တော့ဟောထားတာအကုန်လုံးခရီးစီတွင်းကြတယ်တိသမျှအကုန်လုံးလျှောက်ဟောမယ်ဆို45ပါးသစ္စာနဲ့မဆက်သွယ်တဲ့တရားတွေအများကြီးပဲအဲမြတ်စွာဘုရားရင်းနိုင်တော်မှာသင်သုံးတဲ့အခါရင်းနိုင်တော်မှာရင်းနိုင်ရွက်ကလေးလက်ပေါ်တင်းပြီးတော့အဖေရဲ့လက်ပေါ်မှာရှိတဲ့ရင်းနိုင်ရွက်နဲ့ရင်းနိုင်တော်ကြီးမှာရှိတဲ့ရင်းနိုင်ရွက်တွေဘယ်ဟာများလဲလို့မေးရှင်မြတ်လက်တော်မှာရှိတဲ့ရင်းနိုင်ရွက်ကနည်းနည်းလေးပါဗျာရင်းနိုင်တော်ကြီးမှာတော်တော်လုံးမှာရှိတဲ့ရင်းနိုင်ရွက်တွေအများကြီးပါပဲအေးအဲ့ဒီလိုပဲငါဖေသိရသားနဲ့ဟောတဲ့တရားလက်ပေါ်ကရင်းနဲ့ရွက်လောက်ပဲရှိတယ်မသိရသားနဲ့မဟောတဲ့တရားရင်းနဲ့တော်ကြီးထဲမှာရှိတဲ့ရင်းနဲ့ရွက်တွေလိုပဲအများကြီးပဲဘာဖြစ်လို့မဟောလဲဆိုတော့သစ္စာသိခြင်းအကျိုးကမဖြစ်လို့ဂါထာပေါင်း1000ပဲဟောတသိမ့်ပဲဟောသံဃာကြီးကိုညီးမွေးဖို့မဟုတ်လို့ရှိရင်အဲ့ဒါတွေကချင်းကြီးပဲဒါတွေလျှောက်ပြီးနားထောင်နေကြတင်ယူနေကြမလို့လင်္ကာတွေဘာတွေညာတွေရှိတာပေါ့ဗျကိလေသာဖြစ်เสียလင်္ကာတွေအများကြီးပဲအလှအပတွေကိုဖွဲ့ဆိုတာတွေပါဠိလိုလည်းရေးလို့ရတယ်မြန်မာလိုလည်းရေးလို့ရတယ်လင်္ကာတွေလည်းရေးလို့ရတယ်ဘာသာဘုံပေါင်းတသိမ့်ပဲရေးဘာမှအကျိုးမရှိကိလေသာတိုးပွားမဲ့စာတွေဘာလို့လဲအဲ့ဒီလိုပဲသိရတာနဲ့မဟောတာအများကြီးပဲဒါတွေဟောနေပို့ပဲဒုက္ခသစ္စာသိခြင်းကမထိုက်ဘူးသာသနာ့ရေးညီးငွေခြင်းကမထိုက်တဲ့ဟာချင်းကုန်ခံပြီးတော့မပြောဘူးတကယ်အကျိုးရှိမဲ့တရားလောကကြီးမှာထဲမှာကျင်လည်တဲ့အခါမှာလည်းပယ်လိပါမှလွတ်ဖို့မြန်မြန်ဆန်ဆန်ကိုပဲ30ခုမှလွတ်မြောက်ဖို့နဲ့သက်ဆိုင်တဲ့တရားဆိုမြတ်စွာဘုရားပြန်ပြီးတော့ဖြေကြားတယ်။ဘုဏ္ဍလာမေးလျှောက်အိုသည့်တိုင်အောင်ကောင်းတာဟာဘယ်ရပါလဲဖေဟာ။ကိန္တုယာဝသရတာတုယာဝသရအိုသည့်တိုင်အောင်တာတုကောင်းမြတ်သောတရားသည်ကိန္တုဘယ်ရပါလိ။အိုသည့်တိုင်အောင်ကောင်းတာဘယ်တရားပါလဲဖေဟာ။နောက်တစ်ခါတီးနေလို့ရှိရင်ကောင်းမြတ်တာဘယ်တရားပါလဲဖေဟာမိမိတာနာမှာအမြဲတမ်းတီးနေမယ်ဆိုရင်ဘယ်တရားပါလဲဘယ်တရားဟာကောင်းမြတ်ပါသလဲလူတို့မှာယတနာတွေထဲမှာဘယ်ယတနာဟာကောင်းမြတ်ပါသလဲလူစိုးတွေတကိုးတွေတိုက်ခိုက်လူယူလို့မရတာဘယ်ရာပါလဲယောဂီတို့ကတော့ခဏခဏနာဘူးဆိုတော့ထိုက်လျောက်သိနေကြ။အိုသီးတရားကောင်းတာယောဂီတို့သိတဲ့ယောဂီမှပြောကြည့်အောင်ဘယ်ရာကောင်းလဲ။အေးသီလတရားဘုရားဟောထားတာ။သီလံယာဝသရသာဓုယာဝသရအိုသီးတရားသာဓုကောင်းမြတ်သောတရားကြီးကသီလံကိုချင်းသီလတရားပါပဲဒီ။ပရမယောဒိတယယောတတိယယောယောသုံးပါးရဲသုံးပါးမှာအဝတ်စားတွေဝတ်လို့ရှိရင်သူ့ရွယ်နဲ့သူဝတ်ရသက်ကြီးကမှငငယ်လေးတွေသွားဝတ်လို့လည်းမကောင်းရှိလို့မကောင်းငငယ်လေးကလည်းငငယ်လေးနဲ့သူ့ရွယ်နဲ့သူစင်တန်သာဗလာဟာသူ့ရွယ်နဲ့သူဝတ်ရတိလာလေးဟူတော့အဝတ်တန်သာတော့ငငယ်လေးရောအသက်ကြီးတဲ့သူရောအကုန်လုံးဝတ်ဆင်နိုင်တယ်ငငယ်လေးလည်းငါပဲတိလာဆောက်ကောင်းတာတဲ့အရွယ်အလေလဒုက္ခအရွယ်ကြီးတဲ့သူအကုန်လုံးသီလကြီးဟူသောအဝတ္တကရွယ်၃ပါးစလုံးနဲ့တင့်တယ်။အိုသည့်တရားကောင်းမြတ်တာသီလတရားပဲခိုးခြင်းသီလတရားဒီမြတ်တက်ကိုတချင်းမှရှောင်းတာဒီမြတ်ဥစ္စာကိုခိုးခြင်းမှရှောင်းတာဒီမြတ်သားများကိုပြမခြင်းမှရှောင်းတာလိညာပြောခြင်းမှရှောင်းတာရက်သေးတာတောက်စားခြင်းမှရှောင်းတာတို့တဲ့ပုံပြီးအရှင်းမြင့်မယ်ဆိုနေလွဲ့ညတာစားခြင်းမှရှောင်းတာနောက်တစ်ခါအာငနာတော်ဆူးမြောက်တန်ကျင်တစ်ဖွဲ့ဖြစ်တဲ့ဆိုတာတို့ကရာတို့ပန်းမန်နေပန်းစနာတို့ပြေပြစ်ပြုတာတို့ဒါတွေရှောင်းတာနင်းတဲ့နေရာတွေမှာတက်ပြီးနေတာတွေမှာရှောင်းတာ7ပါးသီလအဲ7ပါးသီလ5ပါးသီလ7ပါးသီလဒါသီလဝတ္တန်တာပဲအိုသည့်တိုင်အောင်ကောင်းတယ်ဒီကနေ့ထိအမတန်ကောင်းတယ်ဒီသီလတရားဟာအိုသည့်တိုင်အောင်ကောင်းမြတ်တာသီလတရားပဲဉာဏ်နဲ့ပစ္စည်းတွေဆိုတာအိုးလာရင်မကောင်းတော့ဘာပစ္စည်းလေးဖြစ်ဖြစ်အစပဲအတစ်ကလေးပဲကောင်းတာနောက်ကြားသွားတဲ့ခါစက်တွေချိုးရင်းကုန်ပြီသုံးတာတွေကြားတဲ့ခါနဲ့ပြီးတော့မကောင်းတော့ဟောင်းနှွမ်းသွားပြီဆိုဘယ်သူမှမသုံးကျင်တော့ပစ္စည်းကိုအတစ်ပဲသုံးကျင်သီလကတော့ကြားလေးကောင်းလို့ပဲဘာပါသီလကြားကြားစောင့်လာလေးပို့ပြီးတော့ခိုင်မြဲလာလေးပို့ပြီးတော့ဖြူစင်းလာလေးကြားကြားစောင့်လာလေးပို့ပြီးတော့ဖြူစင်းလာလေးဘာဝနာတရားတွေနဲ့မြန်ပွားများလိုက်မယ်သီလကိုပညာနဲ့သိကြောရပညာကိုသီလနဲ့သိကြောရတယ်ပြန်လန်ပေါ့သီလအိုသည့်တိုင်အောင်ကောင်းတာဗာတရားပါလေယောဂီတို့လည်းပဲအခုမနှပါစောင့်နေပါလေ7ပါးသီလ7ပါးသီလသီလဟာအမတန်မွန်မြတ်တဲ့တရားပဲသီလရှိမှပညာရှိတယ်ပညာရှိမှ
ကိလေသာတွေပယ်နေတယ်ကိလေသာတွေပယ်နေမှပယ်တရားပိတ်ပယ်တရားပိတ်မှနိဗ္ဗာန်ကပွင့်အိုဒီတိုင်အောင်ကောင်းတာသီလတရားပဲသီလနဲ့ပတ်သက်လို့နောက်ကြတော့ဘာမှနာမည်ဟောမထူတော့ဗျံကိုလို့မရဘူးအရင်ကြီးများတဲ့ပုဂ္ဂိုလ်ကတော့အခုရှုံးသွားနောက်တစ်ခါထပ်ထက်ရှုံးမစေရှုံးဟောနောက်ကြတော့အရင်ကြီးများတော့နောက်ကြပြန်အထင်ရပြီးတော့ပြန်ကောင်းသွားတာအရင်ကြီးနေတဲ့ပုဂ္ဂိုလ်တော့နည်းနည်းလေးမှားတာနဲ့အဲ့ဒါပြည့်ရအဲ့ဒါအရင်ကြီးဆိုတာဆင်းရဲသားလူတန်းစားတို့ရဲ့အရင်ကြီးကပါလေကိုချင်းတီလာပဲဆင်းရဲသားလူတန်းစားတွေအရင်ကြီးကိုချင်းတီလာတရားဘုရားတိုင်ရှင်းတဲ့ကိုချင်းတရားအဲ့ဒီကိုချင်းတရားရှိနေလို့ရှိရင်အရင်ကြီးအပြည့်အဝရှိတဲ့ပုဂ္ဂိုလ်လိုပဲသင်သေးလို့မရဒီနေ့မှာဆင်းရဲသားဖြစ်နေတဲ့နောက်နေ့မှာအထိတ်ဖြစ်သွားတယ်အရင်ကြီးရှိတာရင်းနှီးမရှိလို့ရှိရင်တော့ပြန်ပြီးတတိဖြစ်ဖို့မလို့ရင်းနှီးရှိတဲ့ပုဂ္ဂိုလ်ကမှားသွားတယ်ရှုံးသွားတယ်ပြန်ပြီးရင်းနှီးရှိတဲ့ဆက်ကျူတာရပါအဲ့ဒီလိုပဲကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်ဟာအရင်းနှီးအပြည့်အဝရှိတဲ့ပုဂ္ဂိုလ်ပဲတကယ်လုပ်ငန်းရှင်ကြီးတွေတထေးကြီးတွေတကယ်ပဲအလုပ်သမားလိုပြီဆိုလို့ရှိရင်မယိုးသားတဲ့တည်းယိုးသားတဲ့ဘယ်လိုရွေးမလဲအကျင့်ကောင်းတဲ့လူတွေရွေးတာတတ်ပညာတွေတတ်တာမတတ်တာအသာထားကွန်ပျူတာတွေပဲတတ်တာဘာတွေပဲတတ်တာမယိုးသားလို့ရှိရင်သူကြောက်တယ်မသိရင်တော့ဟုတ်တာပါသိလာပြီမယိုးသားဘူးဆိုအဲ့လိုမတုံးတော့စိတ်မှမချအဲ့သူကသစ္စာလည်းမရှိဘာမှလည်းစိတ်မချတချို့အဲ့ဝါဒနာတွေပါတယ်အဲ့ဝါဒနာတွေဟိုဟာလေးယူလိုက်ဇာလေးယူလိုက်အဲ့အသေးဖွဲလေးကနေစတာအသေးဖွဲလေးယူပါများတဲ့အခါကျတော့နောက်ကျကြီးကျယ်လို့ရင်ရောအသေးဖွဲလေးကိုခိုးတတ်တဲ့အချင်းရှိတဲ့ပုဂ္ဂိုလ်ကနောက်ကျတော့ကြီးကျယ်ခိုးခြင်းတဲ့စိတ်ကြီးပေါ်လာတယ်အဲ့ဒါကိုချင်းပြက်ပြားတာကိုချင်းပြက်သွားလို့ရှိရင်ဘာတွေပဲတတ်ဘယ်လိုပဲယုတ်ကြည်ပဲချောသူ့ကြောင့်သိလာလို့ရှိရင်ဘယ်သူမှသဘောမကျကြည်ကြီးစွန့်တဲ့နေရာကိုသက်သုတ်ယွန်ရှာသွားနဲ့အဝေးကိုသွားတော့သူ့ကိုလည်းသက်သုတ်ယွန်ရှာတယ်အဲ့ပုဂ္ဂိုလ်တကယ်အဖွဲ့အစည်းတွေမှာတကယ်အရေးကြီးတဲ့နေရာတွေမှာသူ့ကိုထည့်ကိုမသုံးဘူးသူရှိရင်ဘုံလုံးသိမချလည်းမချဖြစ်နေရရိုးသားတဲ့ပုဂ္ဂိုလ်ကိုချင်းတရားကောင်းတဲ့ပုဂ္ဂိုလ်ဟာအရင်အနည်းပြည့်ဝရှိတဲ့ပုဂ္ဂိုလ်ဘယ်တော့ပဲဆင်းရဲနောက်ကြလို့ရှိရင်အဲ့လိုတထေးကြီးတွေတကယ်ကိုပဲကြွားတဲ့ပုဂ္ဂိုလ်ကြီးတွေကနေပြီးတော့သူ့လိုလားတာဘယ်လိုပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်စိုက်ပေးပဲဖြစ်ဖြစ်ဒီနေ့အလုပ်တွေဘယ်လုပ်တွေပဲဖြစ်ဖြစ်တကယ်ရိုးသားတဲ့ပုဂ္ဂိုလ်ဆိုရင်အကုန်လုံးလိုချင်တယ်ရိုးသားပဲဖြစ်ဖြစ်မျိုးသမီးပဲဖြစ်ဖြစ်ရိုးသားတဲ့သူလိုလားတယ်အမျိုးသားလူရှင်လိုလားဒါကြောင့်ကိုချင်းတရားဟာရှင်းသားလူကန်းစားရဲ့အရင်းကြီးပဲကိုချင်းတရားကောင်းတဲ့ပုဂ္ဂိုလ်ဟာဒီကုသိုလ်ကြောင့်အတိတ်တုန်းကကုသိုလ်တွေကလာပြီးကျိုးပေးတဲ့အခါမှာကိုချင်းတရားပေါ်မှာဝရိယနဲ့ကြိုးစားလိုက်ဒီဘဝမှာမြင်မြင်ဆန်းဆန်းကိုပဲအထေးကြီးဖြစ်လာနိုင်တယ်ကိုချင်းတရားကောင်းကိုငါးပါးသီလထိရဖြစ်ချင်တာဖြစ်ကွာငါလှုပ်ချင်တာလှုပ်မှာပဲကိုချင်းတရားပြည့်တဲ့ပုဂ္ဂိုလ်ကတော့ချမ်းသာလဲခဏပါသူချမ်းသာတာဟာမွေတွေကြားတွေချမ်းသာတာနဲ့အတူမွေတွေတက်ရှိတယ်ဆိုသူများတက်စားပြီးတက်ရှိအကုသိုလ်ပေါင်းများစွာရင်းနှီးပြီးတော့ရှည်ရတဲ့အသက်သူ့တဲ့ဟာလက်ကားပဲသိရင်ပဲသွားအောင်မှာကြားလဲဒီတိုင်းပဲကြောင်လဲဒီတိုင်းပဲသူတို့အသက်ရှိတာသူများတက်ပြီးတော့မှရဲဆက်ဆက်တက်ဖြတ်စားပြီးမှသူတို့အသက်ရှိရတယ်သူတို့အသက်ရှိတာတရက်အသက်ရှိတရက်ပို့ပြီးတော့အကုသိုလ်များတာနှစ်ရက်အသက်ရှိနှစ်ရက်အကုသိုလ်များအကုသိုလ်နဲ့အသက်မူဝါကြောင့်ပြုတဲ့ပုဂ္ဂိုလ်တွေလည်းအဲ့တိုင်းပဲကြောင်ကြီးကြားတွေကျက်သားနဲ့ဆဆဝက်သားနဲ့ဆဆဘာနဲ့ဆဆရွှေသမင်းရွှေဟင်းနဲ့ဆဆလက်ကားပဲသူအသက်ရှိတာဒေဝရရောက်ကိုအသက်ရှိတာဒါပဲကျင့်စာရိတ္တပြည့်စုံတဲ့ပုဂ္ဂိုလ်ဟာခုလည်းပဲပညာရှိသူတော်ကောင်းတွေချစ်ကြည့်တယ်ဘယ်တော့ပဲဆင်းရဲရိုးသားတဲ့ဟေးရိုးသားတဲ့ခုံရရှိမရှိတယ်နဲ့ကျင့်စာရိတ္တခုံရှိဟိုတုန်းကတောသူတောင်သားတွေဆိုတာအဲ့ဒီခုံပြေဝရှိကြတောသူတောင်သားတွေရိုးသားကြတယ်ဟိုတုန်းကအခုကတဖြည်းဖြည်းကျင့်စာရိတ္တတွေသိမကောင်းကြတော့ဘယ်ကောင်းမလဲရက်ဆိုင်တွေများတာအဲ့ဒါတွေတောက်ပြီးဆိုများသောအားဖြင့်ကတော့ကျင့်ပြတ်တာများတာကားတွေပါတွေတိုက်တယ်မှောက်တယ်ဆိုရင်သိတော်မသေးသေးဘူးမဆွဲဖြတ်ရတာရင်နစ်တာတွေလူကမသေးသေးဘူးလက်ဆွတ်ဖြုတ်ရလို့အဲ့ဒါမျိုးတွေယထာမှောက်တယ်ဆိုကုညီရမှာမကုညီဘူးဓမြတိုက်တယ်တော့လွတ်ရတယ်ဒါမျိုးတွေရှိဟိုတုန်းကဆိုအဲ့လိုမဟုတ်ဘူးကားတွေပါတွေမှောက်ဒုက္ခတွေပါတွေရောက်တယ်ဆိုလို့ရှိရင်
တခါတည်းတရွာလုံးကအကုန်လုံးပြုစုသမင်းကျွေးထားတယ်သူအိမ်နဲ့ရောက်ပြန်ပို့ပေးတယ်ကျမရင်မကောင်းတဲ့ပုဂ္ဂိုလ်ဘာမှခုံးခြင်းပါခြင်းမရှိသူရဲ့ပစ္စည်းတွေဒါဘယ်လိုပစ္စည်းပါလဲဒါဘယ်လိုပစ္စည်းပါလဲပြန်ပေးကြရှေးတုန်းကရိုးသားတဲ့တော်လူတော်သားရဲ့ပစ္စည်းမွဲပေမဲ့ကျင့်စာရိတ္တအမတန်ကောင်းရိုးသားတဲ့ခုံတော်လူတော်သားရိုးသားတယ်ဟေးအမတန်ကောင်းတဲ့ခုံမဲ့အဲ့ဒါအခုအရိုးသားတဲ့စိတ်တွေတိတ်မရှိတော့ဘူးမယိုးမသားတွေဖြစ်နေရအရိုးသားတဲ့ပုဂ္ဂိုလ်ဟာရိုးသားပြီးကြိုးစားမယ်ဆိုရင်ရှိဥစ္စာဝယ်တကူရနိုင်တယ်ရိုးသားလို့လည်းပဲကိုယ့်ရဲ့ချမ်းသာတဲ့ပုဂ္ဂိုလ်တွေကကိုယ့်ကိုလိုလားတယ်အဲ့ဒါတကြောင်ရိုးသားလို့လည်းပဲသူများကယုံကြည်တယ်ဒီလိုပေးလို့ရှိရင်ပြန်ဆက်မှာပဲဆိုတာယုံကြည်တယ်အဲ့လိုယုံကြည်တဲ့အတွက်ကြောင့်လည်းလုံးလုံးရတာအောင်မြင်နိုင်တယ်နောက်တစ်ကြောင်းကပါလဲဆိုတော့ရိုးသားတဲ့ခုံဟာကုသိုလ်ပဲအာဘတိလထင်းနေဆိုတော့ကုသိုလ်ရှောင်းနေရှောင်းလိုက်တာကိုရှောင်းတာဝါရိတ္တတိလဆောင်းနေဆောင်းလိုက်တာကိုဆောင်းတာစာရိတ္တတိလဒါသမီးကိုမိဘကိုလင်းကိုမယားကိုမိတ်ဆွေကိုဒီဝတ္တရားတွေပေါ့ကိုလည်းကိုယ်နဲ့ဆိုင်ရဝတ္တရားတွေကိုဆောင်ရွက်တာဒါစာရိတ္တတိလလို့ခေါ်တယ်ဥပမာအခုကျောင်းမှာဆိုရင်ဇေဒီကျင်္ဂနာကိုဘုရားကိုပန်းမှန်လဲရမယ်တောက်တော်ကြီးကျမ်းကမ်းရမယ်စီမီပူဇော်ရမယ်တန်ရှင်းရေးလုပ်ရအဲ့စေတီကျင်္ဂနာကိုလို့စေတီရှိလို့ရှိရင်စေတီမှာလည်းတန်ရှင်းရေးလုပ်ရအဲ့ဒါမလုပ်လို့ရှိရင်သီလပြတ်သူများတက်တက်လို့သီလပြတ်တာစာရိတ္တသီလပြတ်လုံးတင်လုပ်ခဲ့တဲ့အလုပ်ကိုမလုပ်ဘူးဆရာကတတိကိုဆရာဆိုရင်လည်းညွှန်ကြားပြတာဟိုတရားရှိညွှန်ကြားပြတာမှမလုပ်ချင်တပည့်မမွေးနဲ့ကိုယ့်ဘက်ကိုတယောက်သေးနေတပည့်မွေးလို့ရှိရင်ညွှန်ကြားပြတာမဆုံးမမုန်းတာဖြစ်တာအဓိကပေါ့ကောင်းစားဖို့ဆုံးမတပည့်ကမုန်းလို့ပဲတတ်သွားသူ့ကိုဒေါသရင်းနဲ့ဆုံးမတာမဟုတ်ကောင်းစားဖို့အခုလဲကောင်းစားဖို့တတန်ရာလုံးချမ်းသာဖို့အတွက်ဆုံးမသူထင်လွဲလို့သူကစိတ်ဆိုးမှုကလည်းဘာလို့လို့စိတ်ဆိုးတာတွေချစ်တာတွေကျူးမဆိုင်ဘူးတပည့်ကိုဆရာကဆုံးမမယ်တာဝန်ရှိအဆုံးမပဲနဲ့ဒီတိုင်းလျှော့ထားလို့ရှိရင်ဒါချစ်ရမရဘူးနှစ်ရရောက်ဒုက္ခနာလုတ်ကွာညသာထားခြင်းနဲ့စားတဲ့ချင်းနားထောင်နေနားထောင်မဟုတ်ကဟုတ်ကတည်းဟိုစဒီစအဲ့ဒါမကောင်းတဲ့လေ့ထားဒါတွေတားမှာပဲတိတားမှာပဲချစ်ချင်းမုန်းအားပဲဖြစ်ကောင်းမြတ်တဲ့လုပ်ငန်းကိုညွှန်ကြားတပည့်ရလည်းပဲဆရာကိုတတ်နိုင်မယ်ညပြန်ပြီးတော့ပြုစုရမယ်ဆောင်းလျှောက်ရမယ်ဒါဝတ်တရားတွေပဲဒါစာရိတ္တဝတ်တွေအာဂန္ဓုဝေအာဝတိကဝတ်သုဒ္ဓခန္ဓကဝတ်အခုရှိလာတဲ့အဲ့ဒီဆိုကျူသွားရမယ်နေရာချထားပေးရမယ်အဲ့ဝတ်ကြည်ရမယ်ဒါပေါ့ဒီရရှိသွားတဲ့အခါမှာလည်းဖိုးတဲ့ရှင်ကြီးဝါကြီးတွေကိုရှိခိုးရမယ်ပူဇော်ရမယ်လုပ်ရမယ်လို့ဒီအများကြီးပဲအဲ့ဒါဘာလဲဝတ်တရားတွေဝတ်တရားတွေကတိထပဲကိုအချင်းချင်းဆိုလဲမိတ်ဆွေတို့တယောက်နဲ့တယောက်ကိုညီရမယ်ရိုင်းပင်းရမယ်စောင့်ရှောက်ရမယ်တယောက်ပစ္စည်းတယောက်စောင့်ရှောက်ရတယောက်ပစ္စည်းတယောက်ယူဖို့မဟုတ်တယောက်ပစ္စည်းတယောက်စောင့်ရှောက်ရတယောက်နဲ့တယောက်တိုင်းကြီးခံရတယ်တယောက်နဲ့တယောက်ကောင်းကျိုးလိုလားရတယ်တယောက်နဲ့တယောက်မေတ္တာထားရတယ်ဒါတွေကစာရိတ္တဝတ်တွေအဲဒီဝတ်တရားတွေကသီလပဲကိုမိဘတွေရှိရင်မိဘတွေကိုဒီတန်ရနေထောက်ပံ့ရမယ်ထောက်ပံ့တဲ့နေရာမှာတရားနဲ့ထောက်ပံ့တာအကောင်းဆုံးပေါ့တရားနဲ့ထောက်ပံ့တဲ့ပုဂ္ဂိုလ်ကတော့ပစ္စည်းနဲ့လည်းထောက်ပံ့နေတာပါဟိုတော့မြတ်စွာဘုရားလက်ထက်တော့ရှိပါတယ်သူမိဘတွေဆင်းရဲလို့လူထွက်ပြီးတော့လှုပ်ကြည့်မယ်မြတ်စွာဘုရားရှိရောက်တော့မြတ်စွာဘုရားသုပ္ပနတာမဆရာဟောနာဘုရားလည်းပဲဟိုတုန်းကမိဘတို့ကျွေးခဲ့တာပဲလူမထွက်ဘူးယသိဘဝနဲ့လို့ကျွေးခဲ့တယ်အဲ့လိုပဲယဟန်ဘဝနဲ့လည်းလှုပ်ကျွေးလို့ရတယ်ဆုံးခံကျွေးလို့ရတယ်မိဘကျွေးကောင်းဘုံတော်ရာတွေတောင်ကျွေးကောင်းတာပဲမစားနိုင်မတောင်းနိုင်တဲ့ပုဂ္ဂိုလ်ကြီးဆုံးခံကျွေးလို့ရတာပဲဒါတောင်းစားကျွေးလို့ရတာမိဘပဲကျွေးကောင်းတာအခုယောဂီတွေလည်းကျွေးကောင်းတာပဲအဲတော့ရှင်မြတ်တွေဆုံးခံတယ်ဒါအကုန်လုံးယောဂီတွေအကုန်သုံးဆောင်ရတာဒါကျွေးကောင်းတယ်ဒါမိဘပါလှုပ်ကြမှမဟုတ်ဒီသာသနာ့ဘောင်ထဲမှာလည်းမိတို့ဒါလှုပ်ကျွေးလို့ရတရားနဲ့ထောက်ပံ့တော့ပုံပြီးမြတ်တာအဲ့ဒါပါလေဝတ္တရားတွေပဲသာသမီဝတ္တရားပဲမိဘဝတ္တရားသာသမီဝတ္တရားဆရာဝတ္တပည့်ဝတ္ဒါအချင်းဝသိက္ခာတွေအဲသီလတရားပြည့်စုံတဲ့ပုဂ္ဂိုလ်ဟာပစ္စည်းကျွယ်ရတယ်ဆရာဝတ္တပည့်ကိုပြည့်စုံတဲ့ပုဂ္ဂိုလ်အနေနဲ့ဝတ္တရားကိုရိုးသူတွေနဲ့လုပ်တဲ့ပုဂ္ဂိုလ်ပြည့်စုံတာပဲပစ္စည်း
ဘာမှဝတ္တရားမပြည့်စုံတဲ့ပုဂ္ဂိုလ်ဆိုရင်ဘယ်လိုမှလည်းသိမရှိဘူးကျောင်းတစ်ကျောင်းမှာအမြဲတမ်းရခတ်တယ်အမြဲတမ်းတန်ရှင်းရေးလုပ်တယ်ဘဝဉာဏ်မြင်တာပဲဟိုတော့ယဟန်ကိုရင်လေးတစ်ပါးသံသင်္ကန်းကျောင်းစီပစ္စည်းတစ်ပါးရှားပါတယ်ရှားပါတော့မြတ်စွာဘုရားတောက်ရည်ဖြည့်ခိုင်းတယ်ကုရီတွေဆေးခိုင်းဟောနောက်ကြပေါ်များပြည့်စုံပါလားသူမြင်တာဒီကိုယ်တော်လေးကတစ်ချောင်းလုံးအတွက်အကုန်လုံးဝေယဝိဆလုပ်တယ်ဆိုသူကျင်တိုင်းနေတဲ့သူအများကြီးပေါ်လာတယ်လူပါတန်းမှာအဲ့လိုလျှောက်ပြီးអော်ပြီးတော့ခန်းနေကြတယ်သူကသူ့ကိုလူကျင်တဲ့သူတွေပေါ်လာအများအကျိုးဆောင်လို့ရှိရင်အများစေတနာထားလာအများအကျိုးကိုမဆောင်ခြင်းတဲ့ပုဂ္ဂိုလ်ကတော့အများအကျိုးလည်းမဆောင်ခြင်းဘူးအများမကြိုက်တာလည်းလုပ်အများအကျိုးကြတော့မလုပ်ချင်ဘူးဗာလဲညာလေးမလုပ်ချင်ဘာမှမလုပ်ချင်ဘူးသူနောက်ရတဲ့လက်လာပါကိုအများအတွက်မသုံးကြဘူးသူလောင်းစားလုပ်လို့ဖြစ်တယ်ခဏခဏပြောအဲ့ဒါတွေကချုံးလို့သုံးမှာမဟုတ်ကိုယ်အတွက်လည်းသုံးလို့ရတယ်ရတဲ့လက်လာပါကိုအများအတွက်လည်းသုံးလို့ရတယ်အချို့အဲ့လိုမဟုတ်ဘူးဘောင်းဆန်ကိုယ့်ဘက်ကိုသိဖြစ်ဖို့ဆိုရတဲ့လက်လာပါငါပတ်သက်ပဲဆိုပြီးလောင်းစားလုပ်မသိတော်တဲ့ဟာကိုယ့်အတွက်ကိုသွမ်းတင်ကကြောင်းစိတ်အတွက်သုံးအကြောင်းရဲ့တန်ခိတအားလိုတဲ့ဟာတွေသုံးအဲ့ဒါဆိုမကောင်းဘူးလားကျိုးအဲ့ဒါလောဘကြီးတဲ့ပုဂ္ဂိုလ်ကမဟုတ်တာတွေလုပ်တယ်မလုပ်တဲ့ဟာတွေလျှောက်တော့အဲ့ဒါကျင့်ဝတ်သီလပိုင်းပဲကျင့်ဝတ်သီလလို့ခေါ်တယ်ပြောဆိုဆက်ဆံတယ်ဆိုတာဒါအတူတူနေတဲ့ပုဂ္ဂိုလ်ပြောဆိုဆက်ဆံမှာပြောဆိုဆက်ဆံတာတဲ့လွန်ပြီးတော့နောက်တာတွေပြောင်းတာတွေများလာပြီဆိုလို့ရှိရင်ဒါလွန်လာပြီစီကံလွန်လာဒါဆိုလို့ရှိရင်ဒါစီကံပြက်လာစီကံပြက်လာပြီဆိုတာကျင့်ဝတ်သီလပြက်တာကျင့်ဝတ်သီလတွေထိမ့်သိမ့်တဲ့ပုဂ္ဂိုလ်အများတွေဝိုင်းပြီးတော့ချီးညိုတယ်ជីវဥစ္စာလည်းပေါ်တယ်လူဆိုရင်လည်းလူရဲ့ကျင့်ဝတ်သီလပေါ့အယမတော်ဘူးဖဲမရိုက်ဘူးရိုးသားသားကြိုးစားတယ်ဆိုတထေးကြီးမဖြစ်တော့မှတထေးကြီးပြည်တယ်လားခြံလန်းလိုက်ခြင်းတဲ့ပုဂ္ဂိုလ်တွေလောင်းမစားလုပ်တာနဲ့ကိုယ်ဝမနာကတော့တထေးပဲနောက်ကြတော့ရှိတာပါကိုယ်ဝနောက်ကြတော့စိတ်ညစ်တယ်ဆိုရက်တော့ရက်ကောဖဲရောဆက်လက်ကောကုန်းရောကုံဆွဲကုန်တာဘလုံးဆွဲကုန်တာတထေးကြီးပြည့်စည်တာကိုကျင့်သီလပြတ်တာသူများကိုသွားပြီးဓာတ်နဲ့ဖုံးမှာပေါ့ကိုကျင့်သီလအခုယောဂီတွေဆိုညဘက်ဆိုဘာမှမစားတာအကောင်းဆုံးပဲကျမကြီးမကောင်းတဲ့အခါဆိုရင်ထားပေါ့ကျမကြီးကောင်းတဲ့အခါတတ်နိုင်ဆုံးဖြော်ရီလောက်ပဲတော့ပြီးအဲ့ဒါဆိုတာကျင့်ဝတ်ပဲကိုကျင့်ဝတ်ကိုထိန်းထားလို့ရှိရင်သီလတွေလုံခြုံလာလို့ရှိရင်အလိုလိုကိုပဲပစ္စည်းရတယ်ကျော်ဝလာတယ်သူကရိတ်တာတွေမှာကြည့်ပါဘာမှမလုပ်တဲ့အကြောင်းနဲ့ပရိယပฏิပတ်လုပ်တဲ့အကြောင်းနဲ့မတူတာအဲ့ဒါသီလအစပရိယတိစာသင်လိုက်တယ်ဆိုတော့မနမိုးလေးနဲ့စာအန်းနေရဘုန်းတော်အခုအိန္ဒိယသွားခဲ့မိုးလေးနဲ့ကိုယ်နေကျောင်းသားတွေထမဦးစင်းတွေရောစာပြားနေကြတယ်ဩနဲ့ဒီကြီးစတဲ့တုတ်ပြန်တင်းညိုပြန်တဲ့လူကတင်းညိုပြန်တရားပြန်တဲ့လူကတရားပြန်ပြန်နားထောင်ရတယ်ကြီးညိုဖို့မကောင်းဘူးလားမနဲ့တည်းကျက်တည်နေမလားရှိတဲ့အတန်လို့ခေါ်တယ်မြတ်စွာဘုရားတရားနာအမတန်ကျက်တည်နေမလားရှိအဘေကြီးစတဲ့တုတ်ရွတ်တဲ့ကိုယ်နေရရွတ်တင်းညိုဆိုတဲ့ကိုယ်နေရဆိုသိပြီးတော့ကြီးညိုဖို့ကောင်းတယ်ဦးဇင်းကိုစာချကြတယ်အောင်းမတက်လို့စာတန်ကြီးကြားရတာအမတန်ကျက်တည်နေမလားရှိတချင်းနာအမတန်မှပဲယုံဖို့ကောင်းစာတန်ကြီးကြားတယ်ဟာမြတ်စွာဘုရားတရားတော်စာတန်ကြီးဝဏီပဲဆိုတင်းညိုပဲဆိုတရားပဲဆိုအမတန်ကျက်တည်နေမလားရှိတရားတိုက်ကြလည်းကြည့်တရားတိုက်ကြလို့ရှိရင်လည်းမနဲ့မိုးလင်းနေရ3 နာရီခွဲတည်းကဟိုစဉ္ညာလျှောက်ရှုမှတ်နေကြည့်လိုက်လူကြည့်လိုက်ကျက်သိမင်္ဂလာရှိတခါတည်းရှုမှတ်တာတတိနဲ့ဝါလည်းတတိထိုင်လည်းတတိရက်လည်းတတိစားလည်းတတိရေတောက်လည်းတတိတကယ်ယဟန္တာမထေမြတ်ကြီးတွေကိုတွေ့ရဖူးရလူရှိသူရှိကြမှာဟိုလန်းလေခေါင်ကြမှာဘုရားယုံတို့ကြမှာဒါလို့မဟုတ်ဘူးကျောင်းထဲမှာကအမြဲတမ်းရှုမှတ်နေကျက်သိမင်္ဂလာမရှိဘူးလားကျက်တည်နေမလားအမတန်ရှိတာပဲပိတ်ကျမ်းမဲ့ဝတ်ထားကျက်တည်နေမလားရှိကိုယ်ပြန်ပြီးတော့ဒီလိုလုံးကိုပြာနှမ်းနေအောင်ပြင်းစင်ထားတာတရားသမားတွေအနေနဲ့တော့ကြည့်လို့မရပါဘူးဗျာဘယ်လိုဖြစ်နေမှမသိပါဘူးကြည့်ရတာယောဂီတွေမှာဘာပဲဝတ်ထားဖြင်ကျမ်းမဲ့ဝတ်ထားဘာမှမပြင်းမစင်နဲ့သနခပန်းမှန်လိမ့်ရမလို့တရားတော်ရှိမှကျက်တည်နေမလားရှိခြေတန်းဂရေခြေတန်းဂရေတန်းမကကျက်တည်နေမလားရှိမျိုးသားမျိုးသမီးမဆိုင်ပါဘူးမျိုးသားပဲဖြစ်ပြောင်းဆိုကြည့်မကောင်းတော့တရားလိုက်မှလည်းပြောင်းဝေယဝိသသမားတော့ထားပေါ့ဝ
ဝိသမဟုတ်ဘဲနဲ့တရားသမားတွေပြောင်းလောင်းဆိုရင်ဒီအကုန်သိတာယောဂီတွေအကုန်သိတာဒီယောဂီအမှတ်မပါဘူးဒီယောဂီဘာမှဆရာစကားနားမထောင်ဘူးဒီယောဂီအလကားပဲသူလို့ရှင်တာလုပ်နေယောဂီဒီယောဂီမညာပညာမရပါဘူးသွားခံမလို့မရဘူးလားဘာမှဘယ်နဲ့တွက်เสียနတ်မေးတရားမလို့ဆရာစကားနားမထောင်နဲ့ဆရာစကားဆိုတာဘုရားစကားပဲဘုရားဟောတဲ့တရားတွေပြန်ဟောတာကိုယ့်ဘက်ကိုလောက်ကြပြီးလျှောက်သွားတာဘုရားတို့ရှုမှတ်ရမယ်ရိုးသေးရှုမှတ်ရမယ်စိုးဆိုင်ဆိုင်ရှုမှတ်ရမယ်လူမမာကဲ့သို့ကျင့်ရမယ်ဒီလိုရှင်မကြီးဆရာတော်ဘုရားကြီးတို့ဆုံးပါတယ်အဲ့လိုမဟုတ်ပဲနဲ့ဘာမှအမှန်ပေါက်သွားလဲဖြတ်လျှောက်သွားနောက်ပြီးတော့စကားတွေများနေအဲ့လိုခံမလို့မရဘူးလားဒီယောဂီတရားမတက်ပါဘူးကွာရေတွက်ပဲရှိတာရေချင်းမရပါဘူးကွာခံမလို့ရပြောမပြောသိနေတာအဲ့ဒါပါကျင့်ဖို့ပဲအဲ့ဒါကျင့်ဖို့စီကံလို့ခေါ်တာသီလကိုဒါဥစဉ်လို့ပြောတာဒါအတိတ်ဖွဲ့ပဲရှိတယ်အကျိုးသီလရှိတဲ့ကြောင်းညာလူမဲ့တမ်းမဲ့သူပေါ်တယ်ဒါကြည့်နေတာကိုမြင်တာပဲလူကြီးကိုယ်တိုင်မကျင့်နိုင်တော့လည်းပဲဘုဒ္ဓကရရှိထင်သေးလို့မရနားလေတယ်ကိုယ်တိုင်မလုပ်ဘူးတော့လည်းပဲဘလူကြီးဘလို့ဆိုတာခံမှန်းလို့ရမိမိလည်းပဲတရားနေရာမှာကိုယ်ချင်းစာကြည့်ပေါ့မိမိတို့လည်းပဲတကယ်ကြိုးစားနေတဲ့ပုံကိုယ်တွေကိုလှူချင်တာပဲစာပေဆိုလည်းစာပေကြိုးစားနေတဲ့ပုံကိုယ်တွေလှူချင်တယ်ဘယ်တော့ကုန်ကုန်ပရိပတ်ဆိုလည်းပရိပတ်တကယ်ကြိုးစားနေတဲ့ပုံကိုယ်တွေယောက်ျားဖြစ်မိန်းမဖြစ်တဲ့တိုင်သားဖြစ်တဲ့စေနာရှိတယ်ဘယောင်ချောက်ချားရောက်သွားနေတဲ့ပုံကိုယ်တွေကိုကြာကြာနာစေနာထားလို့ရပါမရဘူးဘယ်လိုရမလဲသူကပရိယလည်းမလုပ်ပရိပတ်လည်းမလုပ်ဘာမှမလုပ်ပဲသာသနာ့ဘာဝမှာလာပြီးတော့ဆောင်းဆိုသလိုလုပ်အဲ့ဒါကလည်းမှစေနာမရှိများသောအဖြစ်ဒီလိုပဲရောနဲ့ပဲရှင်းကုန်တာတကယ်ပရိယလုပ်ကြီးညိုတာပဲကိုယ်လေးစာပြန်နေစာပြန်တဲ့ကိုယ်လေးကြီးညိုတာပဲခုနေရှားပါပဲနဲ့နောက်ကြဆရာတော်ကြီးဖြစ်မှာပဲဆရာတော်ကြီးဖြစ်မှာစာချဆရာတော်ကြီးဖြစ်မှာရှင်းလျှောက်အကောင်းကြီးပဲကြီးညိုတရားဟိုပရိပတ်တိကြိုးစားနေတယ်အခုနေရတော့နာကျင်ကြိုက်ခဲ့တစ်ခုလုံးကိုတခါတည်းရိုက်ထားသလိုတခါတည်းကိုကင်ရိုက်ထားသလိုချားနာနေသလိုတစ်ခုလုံးနာကျင်ကြိုက်ခဲ့ခုထိုင်ရတော့ကြထိုင်ရမယ်တော့ကြတရားနာမယ်တော့ကြတရားထိုင်ရပြန်ပြီသွားရလာတဲ့အခါမှာလည်းစိတ်ကိုထိဖြည်းသွားနေတကယ်လူမမာလို့စိတ်ကဖြစ်မှန်တော့တကယ်လို့လည်းလူမမာပါပဲဒီယုတ်ဒီဟာလူမမာတွေပဲယောဂါတွေအခုနေရတော့ဆင်းရဲတာကိုကြက်တီးတာဘုဒ္ဓဘာဝနသနာပဲသွားပလိုက်ရှင်ပရိယွတ်တာဆာနသနာဘောဆိုရွတ်ပလိုက်ရှင်ရတယ်သူကအကျင့်ပါနေတာပေါ့မဟုတ်ဘူးမှန်လေးပဲဆိုရတယ်မှန်လေးကိုရွတ်တဲ့ဟာကိုဘာမှမသိရင်ကျက်တူလေးអော်လို့ဖြစ်သွားကျက်တူလေးអော်တာဂရောអော်သူ့ဘာစီလည်းမသိဘူးအဲ့လိုပဲကိုဆိုတဲ့ဟာကိုအဓိပ္ပာယ်သိအောင်မှန်ပုံမှန်ပေါ့မစ္စည်းမပရိပဒါအကောင်းဆုံးအရန်ကြီးလေးပြောကြရင်လည်းပဲအိတ်နိုင်တော့ပြင်းအောင်အရန်မြန်လည်းပဲဒါပညာမပါဘူးရှောက်ဩနေတာပဲရှိတယ်ပညာမှမပါကိုဆိုတဲ့စာကိုကိုယ့်ဘက်ကိုကြည်ညိုရမယ်ကိုဆိုတဲ့စာကိုကိုအနဲ့ထင်အောင်နောက်ကနေပြီးတော့လေ့လာကမနမောတတဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတအဲ့ဒါလေးအထိပ္ပယ်လေးနောက်ကနေပါသွားမယ်တစ်လုံးစာနှလုံးစာသိအရဟတောတို့သမ္မာသမ္ဗုဒ္ဓတတို့ဘဂဝါတော်တို့ဒါလေးတွေနည်းသိသွားအလေးချင်းပေါ့အဲ့လိုအဲ့ဒီလိုပဲမိမိတို့လုပ်ငန်းတွေအကျင့်သီလပိုင်းဆိုင်ပရိယတ္တိဆိုလဲပရိယတ္တိကြိုးစားနေတာဒါကျင့်ဖို့သာသနာ့ဆိုတာစာသင်နေတာဒါသူ့ရဲ့သီလပဲကျောင်းတိုက်စည်းကမ်းပဲစည်းကမ်းသီလဝိပဿနာအကြောင်းဆိုတော့ဝိပဿနာကိုအမြဲတမ်းရှုမှတ်နေတာဒါသီလပဲဒါကျင့်ဝတ်စည်းကမ်းပဲဒီကျောင်းမှာနေတော့ဝိပဿနာရှုမှတ်ဖို့နေတာအလကားတက်လာပြီးတော့ပျော်လာနေတာပေါ့ပျော်လာနေတာစည်းကမ်းမလိုက်နိုင်တာပဲစည်းကမ်းဆိုတာအကြီးကျယ်အများကြီး1 2 3လေး6ဆွဲเสียရမလားအဓိကပါလဲပရိယတ္တိလုပ်တဲ့နေရာလားပရိပတ်တိလုပ်တဲ့နေရာလားပရိပတ်တိလုပ်တဲ့ပရိပတ်ကိုအဲ့ဒါဥစားပေးပြီးတော့ရှုမှတ်ဝေယဝိသသမားကြတော့ဝေယဝိသပေါ့ဝေယဝိသလို့တစ်ဖက်ကကိုမရတဲ့စာလေးတွေပြက်အချိန်ရတဲ့အခါတရားထိုင်လွတ်တဲ့အချိန်မရှိဘူးသွားပြီးဖောင်ဖွဲ့ပြီးစကားပြောဖို့အချိန်မရှိဘူးခေလာဝါဒလုပ်ဖို့အချိန်လည်းမရှိဘူးဒီကြောင့်မှချင်းခတ်เสียလည်းမလို့ဘောလုံးကန်နေရလည်းမလို့မြေတန်းရှုမှတ်နေရမြေတန်းနှလုံးသွင်းနေရအဲ့ဒီအလုံးနဲ့လူခန္ဓာပဲကျတို့ကြောင့်မှဝိပဿနာရှုမှတ်နေပါတယ်ဝိပဿနာယောဂီတွေကိုဆုံးကပ်ပါတယ်အဲ့ဒီစကားအတိုင်းလုံးတဲ့အလုပ်တိုင်းပြောတာ ပြောတဲ့အတိုင်းလုပ်တယ်လုံးတဲ့အတိုင်းပြောတယ်အဲ့ဒါစီကံပဲ
တိလအဲ့ဒီကအကုန်လုံးညီညွတ်မယ်ဆိုရင်ကြီးတဲ့သူရောငယ်တဲ့သူရောဝေယဝိဆသမားတွေရောအကုန်လုံးညီညွတ်မယ်ဆိုရင်ဒီတရားတွေဟာတိုးတက်လာမယ်ဒီစာသင်လိုက်ဆိုစာသင်လိုက်ဟာတိုးတက်တာတိုးတက်တယ်ဆိုတာအဆောင်ဦးတွေတိုးတက်တာကိုအဓိကပြောတာပါအရေးချင်းတွေတိုးတက်လာရေချင်းတိုးတက်ရင်အဆောင်ဦးကသူ့လူပါလာတာဗဟိတသာသနာအဓိကပါအစ္ဆဒသာသနာကိုကြာကြာနာနာပြုနိုင်ဗဟိတသာသနာရေပဲတဲမှုဆရာတော်ဘုရားရဲ့အခွင့်မှာပါပါတယ်ဟုတ်လဲဟုတ်တာအစ္ဆဒသာသနာယနေ့ကကိလေသာကင်းအောင်လားကျိုးသားသာသမားလည်းသာတအောင်လားကျိုးသားသာဝုဆိုသူ့အတူဖြစ်လာတာပဲသာဝုတို့ဘာတို့ညာတို့အာဇိယတာမှာအစတော့တော်ကြီးဟောနောက်ကြတော့မှမြေကြီးတော်မရှိတော့အကုန်လုံးအင်္ဂလိပ်ပဲခင်းကြတာကောဒါပါအစ္ဆဒသာသနာကိုကောင်းအောင်ပြုဗဟိတသာသနာသူ့ဘက်သူလိုက်လာစွမ်းတို့သင်္ကန်းတို့ကြောင်းတို့ဆေးတို့အကုန်သူ့အတူဖြစ်လာတာကိုယ့်ရဲ့အစ္ဆဒသာသနာကိုလို့ရမယ်အလုပ်ကိုလုပ်ဖို့ပဲအဓိကပေါ်ရှားရှားကိုလို့ရမယ်လို့ကိုလို့ကဒီလုပ်ပဲအဲ့လိုကိုနားလည်ပြီးတော့တကယ်ကြိုးစားတာကစိတ်ကမ်းမယ်လူဆိုလည်းဒီတိုင်းပေါ့လူရဲ့အလုပ်တွေရှိတာပေါ့သာဝနေအလုပ်အဲ့ကိုလို့ကိုကြိုးစားပြီးတော့လူတွေပြောသလိုပေါ့သမင်းကျွေးတဲ့အလုပ်ကိုယူဆိုင်ပါသမင်းကျွေးတဲ့အလုပ်ကိုဒါကတော့ကောင်းတာမကောင်းတာနှမျိုးတော့ရှိတာပေါ့ကိုလို့ကိုလို့ရှိရင်အဲ့ဒါစိတ်ကမ်းမယ်အဲ့ဒါကျင့်ဝတ်သီလကိုလို့ကိုလေးစားတယ်အဲ့လေးစားလို့ရှိရင်ဘာဖြစ်လဲလေးစားရင်စီးပွားဥစ္စာပေါ်များလာမယ်ကျောင်းဆောင်တဲ့သူမဲ့တမ်းမဲ့သူတွေပေါ်မယ်အိမ်ဆိုရင်လည်းပဲဖြစ်တဲ့ခင်တဲ့သူတွေပေါ်လို့အစစရရစီးပွားဥစ္စာတွေပြည့်စုံနေနိုင်တယ်ပစ္စည်းရတယ်ခုံကောင်းကျွယ်၍ခုံကလည်းပဲဟဲ့ပုံကြီးချိတ်ထားလို့ရတာပေါ့သတင်းစာတွေလည်းထည့်ကျော်ထားလို့ရတာတကယ်လို့ရင်သူ့ဘာသူခုံတက်လာစာကြိုးစားတဲ့ပုဂ္ဂိုလ်ကလည်းစာနဲ့ပတ်သက်တဲ့ခုံတွေအလိုလိုတက်လာတယ်ဓမ္မစီရတို့ဘာတို့အိဝန္တာတို့တိပိဋကဓာတ်သူ့ဘာသူချက်သူ့ဘာသူကြိုးစားရင်သူ့ဘာသူကိုတက်လာခုံရကိုကလို့ယူကြမလို့ပါဘူးတိပိဋကဓာတ်ဆရာတော်ဘုရားကြီးတို့ဆိုပူဇော်ပွဲတွေများလုံးအားကြီးတို့မလုပ်ပါနဲ့တော့တားရပါတပြေလုံးကပူဇော်တာဟိုကပူဇော်ဒီကပူဇော်နားရတယ်မရှိပရိယတ္တိလို့ရင်လည်းပရိယတ္တိသူ့ဘာသူခုံတက်လာပฏิပတ်တိလို့ရင်လည်းပฏิပတ်တိတကယ်ဝိပဿနာဉာဏ်တွေရတယ်မက်တွေဖူတွေရတယ်ဆိုတော့သိကြတာကြောက်တယောက်ခံမှန်းလို့ရကိုထုတ်ကြွားနေကြမှာသူကသူသိတာသိတာလို့ရှိရင်လေးစားကြတာပဲပူဇော်ကြတာမပူဇော်ပါနဲ့လို့တားထားအောင်မရပฏิပတ်တိတကယ်လို့တကယ်တရားတွေရသွားတဲ့ပုဂ္ဂိုလ်တွေရှားကြံပြီးတော့ဘယ်နေရာမှာဘလူမြန်ကိလေသာကင်းစင်သွားတယ်လဲပူဇော်ခြင်းလို့ရမ်းပြတ်အဲ့ဒါပါလေခုံကောင်းကျွယ်၍ပစ္စည်းရလဲခုံကောင်းကျွယ်၍မငယ်မျက်နှာဆိုပြိတ္တ၄ပါးပဲပြိတ္တပဲသွားခတ္တိယမျိုးမင်းမျိုးတွေပဲသွားဘုရုပ်တွေပုံမှုတွေအဲ့ကြားတယ်ကွာလေဘာမှတောက်เสียဘူးကိုတကယ်တည်းသီလရှိလို့ရှိရင်နောက်တစ်ခါပုံနာမျိုးပုံနာဗြဟ္မဏပုံနာတွေဖေတင်တွတ်တတ်တာတွေဘာတွေညာတွေပေါ့ဆလွယ်တွေနဲ့ဖြူတွေနဲ့အဲ့ပြိတ္တတွေသွားလေကြောက်เสียမလို့ကိုမှသီလရှိတယ်ဝတ္တမျိုးတဲ့ကုံတယ်မျိုးကုံတယ်ကြီးတွေတထေးကြီးတွေပေါ့အဲ့ထက်သွားလေကြောက်เสียမလို့နောက်တစ်ခါသုဒ္ဓမျိုးဆင်းရဲသားမျိုးအဲ့ဒါလည်းကြောက်เสียမလို့မျိုးလေးပါဘဲသွားနေတဲ့နေရာသွားပြိတ္တလေးပါဘယ်ထဲဝင်မြန်မာနိုင်ငံဆရာတော်ဘုရားကြီးတွေကြည့်ပါကမ္ဘာထိပ်သီးကြီးလာခံဒီမှာသွားတက်ဟောတာဗုဒ္ဓဘာသာထိပ်သီးကြီးလာခံမြန်မာနိုင်ငံဆရာတော်ဘုရားကြီးတွေဥဆောင်ပြီးအဓိကလုပ်ကြတာဘယ်ပြိတ္တထဲသွားချစ်ကြရကိုချစ်သီလကောင်းလို့ရှိရင်ဆန်းစားရမျက်နှာငယ်စရာမလိုဘူးကိုချစ်သီလမကောင်းဘူးဟိုကဒီမြတ်ပစ္စည်းလက်တယ်လို့ကိုယ်ဘွယ်နေတယ်ဒီမြတ်သားများပြတ်မှားတယ်ရဲသေးတာတွေတောက်နေတယ်လိန်ပြောတယ်ဆိုအဲ့ဒါဆိုပိဋကတဲ့ဝင်လို့စင်ကြယ်တဲ့ပိဋကဆိုကြောက်မိုးယူပြီးတော့ပယ်ကြမယ်ပိဋကဆိုတော့ကြောက်စရာမလိုဘူးပေါ့သူလိုကိုလိုပဲပေါ့တကယ်ကိုပဲပညာရှိသူတော်ကောင်းပိဋကကြလို့ရှိရင်ကြောက်ကိုကစင်မစင်ကြယ်တာအဲ့ဒါစင်ကြယ်တဲ့တိလရဲ့အကျိုးဟာလူပိဋကတဲ့မဟုတ်ဟိုးနတ်ပြည်တက်သွားတယ်ကြောက်စရာမလိုနတ်တွေလည်းပဲဒါနတ်တိလကြောင့်နတ်ပြည်ရောက်သွားတာနတ်ပြည်ကလူကနေဖြစ်ကြတာကျလပတ်လည်းလူဖြစ်လိုက်နတ်ဖြစ်လိုက်တိရစ္ဆာန်ဖြစ်လိုက်ဘာမှထူးဆန်းတာမဟုတ်မမြင်ရလို့နတ်တွေထူးဆန်းတယ်ထူးဆန်းကြီးအောင်ငကင်းကြီးတွေနဲ့အမလီထူးဆန်းလိုက်တာအောင်ထူးဆန်းပါဘူးမိမိတို့လည်းဖြစ်ဘူးနာလည်းဖြစ်ဘူးတယ်ဗမာလည်းဖြစ်ဘူးတယ်ဘာမှမထူးဆန်းအခုတို့ကြောင့်ခွေးလည်းဖြစ်ဘူးတယ်နွားလည်းဖြစ်ဘူးတယ်ဘာမှမထူးဆန်းသုံးတဲ့ဘုံမှာကျလပတ်လည်းနေမရောက်ဘူးတာတုတ်တော်ဝါဒ၅ဘုံကျန်တာတွေအကုန်လုံးဖြစ်ဘူးတာရောင်းသားလည်းဖြစ်ဘူးတယ်ရှင်မြင်လည်းဖြစ်ဘူးတယ်
ကျတော့လည်းလဲနေတာအဲ့ဘယ်ပိဋကထဲပဲဝင်မယ်နတ်နာမငယ်ရဘူးဘာရှိလို့ပါလဲသီလရှိလို့သီလရာဝဆိုတာတာတို့အရွယ်လုံးမှာအကုန်လုံးကောင်းတာသီလပဲသီလတစ်လုံးနဲ့ကိုတိပိဋကတရားဆရာတော်ဘုရားကြီးဟောရင်အဲ့ဒါတစ်နှစ်လောက်တော့မကောက်ဘူးဟောရတယ်ဒါဥပ္ပင်းတို့သီလတော်ကိုနည်းနည်းလေးပြောအိုသီတိုင်အောင်အရွယ်သုံးပါအကုန်လုံးကောင်းတာသီလပဲကိုချင်းဆိုင်ရကိုဆိုင်ရစီးတားနေရတာသီလလေပိဋကထဲဝင်လို့ရှိရင်လည်းပဲမျက်နှာမငယ်ရဘူးဆင်းရဲပါရုပ်လည်းဆိုးရင်ဆိုးပါရုပ်မချောရင်နေပါလေကျမ်းမာရေးမကောင်းရင်လည်းနေပါလေပစ္စည်းမရှိရင်လည်းနေပါလေသီလလာရှိဘယ်ပိဋကမှာကြောက်เสียမလားရုပ်ချောပြီးတော့အကျင့်မကောင်းရင်လည်းလက်ကားပဲပညာတတ်ပြီးအကျင့်မကောင်းရင်လည်းလက်ကားပဲအမျိုးမြတ်ပြီးတော့အကျင့်မကောင်းလည်းလက်ကားပဲဒီအမျိုးကသုံးလို့ရတာမှမဟုတ်ဘူးအမျိုးမြတ်လို့ပေကပိတ်တာမှမဟုတ်ဘူးဘာမျိုးဖြစ်ဖြစ်မင်းမျိုးဖြစ်ဖြစ်ပုံသားမျိုးဖြစ်ဖြစ်အကျင့်သီလပိုအရေးကြီးဘုဒ္ဓသာသနာ့နယ်ဝင်သီလရှင်တွေယဟန်တော်မြတ်တယ်အမျိုးကတော့မြတ်တာပဲဒါရဏသာသနာ့ပေါ်အဲ့ဒါပဲနဲ့အကျင့်သီလမထိန်းသိမ်းလို့ရှိရင်မြတ်ဘူးအဲ့တော့သီလဟာနေရာတကာမှာအရေးကြီးတယ်ဘယ်အတန်းစားပဲဖြစ်ဖြစ်သူနေရာနဲ့သူအကုန်လုံးဖို့တန်နိုင်ငံမျက်နှာနောက်တစ်ခါမတွေးကားသေးမတွေးဝေဘူးတဲ့တေကံနည်းပစ္စည်းရလို့ဂုံကောင်းကြွယ်ပြီးနိုင်ငံမျက်နှာမတွေးကားသေးသုတိတပြည့်တေကံနည်းမှာဝေညင်းညူအော်ဟဲ့နဲ့မသေးရဘူးသီလဆောင်းရှောက်တဲ့ပုဂ္ဂိုလ်သီလမဆောင်းရှောက်တဲ့ပုဂ္ဂိုလ်ကတော့ခုနေရတော့ထောင်လျှောက်သွားတယ်တေကံနည်းတဲ့အခါကျတော့မှခုနှစ်ကြီးတရားလာဆွဲမိတော့ကြီးတရားလာရှုအဲ့တော့မှားလေခြင်းတခါတည်းချွေးတွေပါလေပြန်ပြက်ပြီးတော့တခါတည်းစက္ခနဲ့ကြောဆွဲသလိုလေးဖြစ်မချိမဆန့်ကိုတခါတည်းကြောက်လန့်ပြီးတော့မျက်လုံးကြီးတွေပြူးပြီးတော့ဘေးကလူကလည်းမမြင်သူ့ဘာသူတယောက်တည်းမြင်ဆွဲကြိုးတွေခါနဲ့ကြပြီးတော့ပိတ်ဆုံးကြတော့မချိမဆန့်သေးရတွေးဝေပြီးတော့ရည်ယူအော်ဟစ်ပြီးတော့သေးရအသက်ရှင်နေခါတော့တိလမှမထိန်းတော့ဒီများတက်လိုက်ဒီများဥစ္စာခိုးလိုက်ဒီများသားများလည်းခွေရရရင်ရတယ်လို့ပြစ်မှားလိုက်လိန်ညာပြောတာတော့ထနေတာရဲ့ဒီကလည်းတောက်လိုက်မျိုးစုံလုံးတဲ့ခါတေးရပြီးတော့အဲ့ဒါတွေကပြန်ထင်လာကိုလုတ်တဲ့အလုပ်တွေပြန်ထင်တာပဲဓာတ်ပုံရိုက်ထားတယ်ပဲယောဂီတို့တရားထိုင်နေတာသဘောမပေါက်ဘူးလားကိုလုတ်ခဲ့တဲ့အလုပ်မနေ့ကလုတ်တယ်ဆိုညနေထိုင်ပေါ်လာချက်စပေါ်လာမင်းတို့လုတ်ခဲ့တဲ့အလုပ်တွေလမ်းသွားလုံးကမှတ်ခဲ့တာတွေလမ်းသွားလုံးကမှတ်ကောင်းတာတွေမကောင်းတာတွေထိုင်တဲ့အခါပြန်ပေါ်လာစကားပြောတာတွေတရားနာတဲ့အခါမှာတရားမမှတ်ဘူးစကားပြောနေထိုင်တဲ့အခါကျတော့ပေါ်ရောနိုင်ငံခြားသတင်းနဲ့ဆိုသတင်းပေါင်း1600အဲ့ဒါသတင်းပေါင်း1600လက်ကလေးတူရတာနဲ့ခါးလေးတူရတာနဲ့အဲ့ဒါတွေပေါ်လာတဲ့အခါကျအဲ့ဒီစိတ်ကရောက်သွားအဲ့ဒီစိတ်ကရောက်တော့တဏှာကြီးပြည့်သွားလူကတော့တရားထိုင်နေတာပဲစိတ်ကဒီမှာတရားနေရာမှာမရှိဘူးဟိုရောက်လိုက်ဒီရောက်လိုက်ဟိုရောက်လိုက်ဒီရောက်လိုက်အဲ့ဒါနဲ့ပဲတဏှာကြီးကုန်သွားတဏှာကုန်သွားအဲ့ဒါနဲ့စိတ်တရားအဲ့ဒါကြောင့်မို့စကားပြောလို့ရှိရင်တောင်ချားတယ်ကျေးဇူးတော်ရှင်မာစီဆရာတော်ဘုရားကြီးရိပ်တာမှာဆရာတော်ဘုရားကြီးတွေမရှိစကားမပြောနဲ့ယောဂီစကားပြောရင်အဲ့ဒါတောင်ကြီးတစ်လုံးချသွားဟိုဘက်ကိုညံရဖို့အလဲကောင်မှာတောင်ကြီးချသွားကဲတောင်ကြီးဆိုရင်တက်ဖို့လွယ်ပါတော့အကြီးကျယ်ချသွားတာပဲမရတော့ဒီစကားတော့ပြန်ပေါ်လာရည်တရားစကားပဲဆိုရင်တကြံရည်တရားပေါ်လာတကြံရည်တရားပေါ်လာမျိုးစုံပေါ်ဗျာစကားတွေကတော့1600ပေါ့အဲ့ဒါတွေပြောတဲ့အခါကျတော့ကိုယ့်ဘက်ကိုတရားနာတဲ့အခါမှာတရားအားထုတ်ပါတရားကိုဆက်ပြီးအားမထုတ်ဘူးအခွင့်အရေးလေးရတော့အခုဓမ္မတရားထုတ်တဲ့ယောဂီတွေစီတော့မဲ့3ရက်လောက်ပဲကျန်တော့တယ်တလှည့်ချင်းရတော့ပြန်ပြီးတော့အဲ့ဒါကိုရတဲ့အချိန်မှာကိုမကြိုးစားတဲ့အခါကျတော့ဟိုပြောဒီပြောနေအဲ့ဒါတွေတရားထိုင်တော့ပေါ်လာသမာဓိရပါတော့မှာအဲ့ဒါခုတည်းကတရားကြိုးစားမှစိတ်ကောင်းလိုက်နာတယ်ဆိုတာသီလပဲဒါမပြောနဲ့ပြောလို့ရှိရင်သီလပြတ်တာပဲဘာသီလပြတ်လဲစိတ်ကံကြောင်းတဲ့စိတ်ကံဒီတရားရဲ့စိတ်ကံဆိုတာသီလပဲကိုယ်နဲ့နှုတ်ကိုထိမ့်သိမ့်တာဒါသီလပဲအဲ့ဒါပြောဆိုနေတယ်ဆိုလို့ရှိရင်အဲ့ဒါစိတ်ကံပဲတဲ့သီလနဲ့ပတ်သက်တာသီလဟာအိုသီတိုင်အောင်ကောင်းတယ်တုံးနိုင်ဆိုတော့တော်ကြဈဉ္ညာလျှောက်ကြ
ပေါ်တိုင်းမပြရှုမှတ်နေလျင်ယုံနာနှမျိုးကြောင်းကျိုးသိမြင်မမြဲစေရဲ့ဉာဏ်နဲ့ပေါ်လွင်အနာတ္တသိယနိဗ္ဗာန်ဝင်ပေါ်တိုင်းမပြရှုမှတ်နေလျင်ယုံနာနှမျိုးကြောင်းကျိုးသိမြင်မမြဲစေရဲ့ဉာဏ်နဲ့ပေါ်လွင်အနာတ္တသိယနိဗ္ဗာန်ဝင်သာယတဘိက္ခဝေမပမဒဋ္ဌမပစ္စဝိပတိတာရိနောအဟုဝထအယံဝမာကနုတာသနိသာတဝိနှလုံးပြောပြောဥသူတော်ကောင်းတို့သာယတရှုကြကုန်လောမှတ်ကြကုန်လောပွားများအထောက်ကြကုန်လောမပမဒဋ္ဌမိမိလျော့လျော့ဘောဘောစသမနေကြကုန်လေပစ္စာခွန်ကောင်းလုံးပြီးသောနောက်အခါကာလ၌ပစ္စာတရားညောင်းဆောင်လင်းလျောင်းရဖြစ်သောနောက်အခါကာလ၌ဝိပတိတာရိနောရှေးရခင်အခါကအာမထုတ်ခဲ့ရလေခြင်းဟူ၍ရှေးရခင်အခါကမဉ္ဇဉ်ဘုံဉ္ဇဉ်တွေရသည့်အထိအာထုတ်ခဲ့ရလေခြင်းဟူ၍နှလုံးမသားရခြင်းဒီမာဟုဝထမဖြစ်ကြပါသေးကုန်လေအရာဤကဲ့သို့တိဘေးရခြင်းဒီအမာကံသုသူထိုတာမြတ်စွာဘုရားတို့၏နုသာသနိဆုံးမဖြစ်ပါပေနုသာသနိလိုအင်းနှုံးပြထုံရာဖြင့်သုံးညပါစေဆုံးမတော်မူချက်ပါပေ၏